ပရိသတ်များအားလုံးမင်္ဂလာပါရှင် KNR Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစိုင်းဆရာတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့အစိမ့်တင်တိုင်းရတနာအပိုင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တနည်းဟူသောအချိန်ကာလသည်ကုန်ဆုံးသွားခဲ့ပြီဖြစ်တယ်တနည်းအတွင်းအရာရာပြောင်းလဲသွားခဲ့သည်ဟုအထင်မှတ်ရပါတယ်စမ်းဘုံကဝမ်အီးရဲ့တိုက်တွန်းချက်ကြောင့်အိမ်သို့ပြန်လာခဲ့ပါတယ်ချမ်းမြို့တွင်ဖခင်နဲ့အတူအေးချမ်းပျော်ရွှင်စွာနေထိုင်ခဲ့တယ်။ဖခင်ကြီးကသူအားတညာသောအဖြစ်အိမ်အောင်ပြုဖို့နောက်ထပ်ထိုက်တွန်းခြင်းမပြုတော့ပါ။စမ်းမုံကလည်းတနေ့တနေ့စာဖတ်ခြင်း၊တိုင်းပညာလေ့ကျင့်ခြင်းဖြင့်အချိန်ကုန်လွန်ခဲ့ပါတယ်။အချိန်ကစကားပြောခြင်းဖြင့်တိုင်းလောကသို့ထွက်သွားစဉ်ကကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်များကိုမိမိပျော့ပျော့ဖြစ်သွားခဲ့ပါတယ်။သူအားတိတ်တဆိတ်လိုက်လံကူညီဆောက်ရှောက်ခဲ့တဲ့ဝိုင်းကိုလည်းနောက်ထပ်မတွေ့ရတော့ပါ။သူ့ရဲ့ဘဝကစိတ်တော်ကရှောက်မှုကင်းဝေးပြီးအေးချမ်းသာရတဲ့ဘဝတစ်ခုဖြစ်နေပါဗျ။တားဖနှစ်ယောက်စလုံးမပူမပင်မထောက်မတာမချုံမချာနေနိုင်ခြင်းကဘဝရဲ့ချမ်းမြေ့မှုပဲမဟုတ်ပါလော။စောင့်ဝတ်နေရင်လူမှုရေးများနဲ့ပတ်သက်ပြီးဘာဆိုဘာမှပူပန်စရာမရှိပါ။သို့သောတစ်ခါတစ်ခါနေဝင်ခိုင်းအကြောင်းတွေးမိလေသောအခါနေဝင်ခိုင်းဟူသောအမည်ကစံဖုံးရဲ့ရှင်နေ၌နေဆဲစင်းမကပူလောင်လာစေတဲ့အမည်ဖြစ်နေပါတော့တယ်။နေဝင်ကားရဲ့အမိကယခုနှစ်ပိုင်းအတွင်းရခင်ကထပ်ပေါ်ပြီးနမေထွက်ပြီးတော်ကြလာခဲ့တယ်။တိုင်းလောကသားများကဒူးစရိုက်ထိတ်သည့်တိုင်းသမားကြီးများအားဆုံးမခဲ့တဲ့နေဝင်ခိုင်းချုပ်ရဲ့တိုင်းပညာကိုချီးကျူးခဲ့ကြပါရယ်။တောင်ပိုင်းဒေသမှာအနက်ရောင်တိုင်းသမားများကနေဝင်ခိုင်းအားကြောက်ရွံ့ပြီးထွက်ပြေးတိမ်းရှောင်သွားခဲ့ကြတယ်။တိုင်းလောကအကျိုးအများအကျိုးဆောင်ရွက်တဲ့နေဝင်ခိုင်းရဲ့အမိကလည်းရှန်းရှန်းတောင်ကြော်ကြားလာခဲ့သည်မှာမဆန်းတော့ချေ။စန်တာရဲကနေဝင်ခိုင်အားအထင်ကြီးခဲ့သူဖြစ်တယ်။ထို့ကြောင့်လဲမိတ်ဆွေဖြစ်တဲ့စာပီသမားလုံကြီးကိုအကူအညီတောင်းပြီးသူ့ရဲ့သားနဲ့နေဝင်ခိုင်ချုပ်ရဲ့သမီးတို့အားလက်ထပ်ပေးရန်အတွက်ရွှေလန်းငွေလန်းဖောက်ခဲ့သည်မှာအများသိပင်ဖြစ်ပါတယ်။တကယ်တော့လုံကြီးကအောင်းသွေးအဖြစ်ဂုဏ်ယူစွာဆောင်ရွက်ပေးခဲ့ခြင်းဖြစ်တယ်။သို့သောယခုအချိန်မှာတော့စန်းတာရဲ့တယောက်အပြောင်းလဲခြင်းပြောင်းလဲနေပြီဖြစ်ပါတယ်။နေဝင်ခိုင်ဟူသောအမိကိုကြားရလေတိုင်းဟန်မဆောင်နိုင်အောင်မျက်နှာပြစ်သွားလေရှိတယ်။နေဝင်ခိုင်းဟူသောအမိကိုမကြောက်ဘူးလောက်အောင်ဖြစ်နေသည်ဟုဆိုနိုင်ပါတယ်။မိတို့ဆိုစီသူကနေဝင်ခိုင်းအကြောင်းကိုလုံးဝစကားမဟာချေအတတ်နိုင်ဆုံးကင်းကင်းရှင်းရှင်းနေခဲ့ပါတယ်။တချိန်ကပတ်သက်ခဲ့မိခြင်းကြောင့်အဆက်တကွယ်အကျိုးနဲ့ဖြစ်ခဲ့ရသည်မဟုတ်လား။ကန်တရားကမဖြစ်မနေပတ်သက်စေရန်ဖန်တီးခဲ့လေတော့တယ်။တာယာသောဤတစ်နေ့ဖြစ်ပါတယ်။စမ်းမုံကရောင်စုံပန်းများဝေဝေဆာဆာပွင့်နေတဲ့ပန်းဝင်ရင်အတွင်းရှိညခင်များပေါ်၌တိုင်းပညာလေ့ကျင့်နေပါတယ်။သူကတိုင်းပညာကိုစိတ်ဝင်စားတယ်ချစ်မြတ်နေပါတယ်ထို့ကြောင့်နေစဉ်ကာလမှစတင်ပြီးလေ့ကျင့်ခဲ့ပြီးဇွဲလုံးလာပြည့်နဲ့အပတ်တကုတ်စူးစားခဲ့တယ်ဖခင်ကြီးကိုယ်တိုင်ကလည်းအားပေးကူညီခဲ့ပြီးဆရာကောင်းသမားကောင်းတွေတွေ့ခဲ့ရသောကြောင့်ကောင်းမွန်တဲ့တိုင်းပညာကိုရရှိခဲ့ပါတယ်စူးစားတဲ့စမ်းမုံကငငွေရွရွနဲ့ထိတ်တန်းတိုင်းပညာများတက်မြောက်ခဲ့တော့တယ်ယနေ့လဲနနက်စောစောကပင်အိမ်ယာမှာထပြီးတိုင်းလေ့ကျင့်ခဲ့ရာနေပွင့်လာတဲ့အခါသူရဲ့တကူလုံးချွေးပြပြိုက်ဆူရှဲနေပြီဖြစ်ပါတယ်။အားရကျဉ်နဲ့လောက်အောင်လေ့ကျင့်ခဲ့ပြီးပြီမို့ခိတရန်နာပြီးအမောဖြေလိုက်ခြင်းအိမ်ပေါ်လွတ်လင်တယောက်ပြေးရရောက်ရှိလာပါတယ်။တခင်လေးတခင်ကြီးကအရေးကြီးလို့သူ့ရဲ့စာဖတ်ခန်းကိုအမြင်လာခဲ့ပါလို့ခေါ်ခိုင်းလိုက်ပါတယ်။စမ်းမုံအံ့ဩသွားပါတယ်။အရေးကြီးလို့ဟုတ်လား။ဘာကိစ္စပါလဲ။အရေးကြီးသောကိစ္စတစ်ခုကိုရုတ်တရက်ပေါ်ပေါက်လာခြင်းကအဘဲကြောင့်ဆိုသည်ကိုစမ်းမုံမထီတတ်ပါအေးအေးငါခုပဲလာခဲ့မယ်အိမ်ပေါ်လူလင်အားပြောရင်လက်ဝေရှမ်းပြလိုက်ပါတယ်အိမ်ပေါ်လူလင်လည်းဥညွတ်ပြီးချက်ချင်းပြန်လေထွက်ခွာသွားတယ်စံဖုံးကပန်းဥယျာဉ်ဝဲဘက်ရှိရေကန်ကလေးစီသို့သွားပြီးကိုလက်တန့်ရှင်းလိုက်ပါတယ်ထို့နောက်ဖခင်ရဲ့စာဖတ်ခန်းစီသို့ခက်သွက်သွက်ထွက်လာခဲ့တော့တယ်စန်းတာရဲ့စာဖတ်ခန်းကခွင့်ပြုချက်မရှိဘဲမိသူမြတ်ဝင်ခွင့်မရတဲ့တည်တံ့အခန်းတစ်ခုဖြစ်ပါတယ်စံဖုံးသည်လည်းအခွင့်မရှိဘဲမဝင်ရပါစံဖုံးကစင်းချန်လန်းတိုင်းခက်တုတ်တုတ်လျှောက်လာခဲ့ပြီးစာဖတ်ခန်းရှိသူရောက်လာတဲ့အခါအတွင်းဘက်မှစကားပြောဆိုသံများကိုကြားလိုက်ရတာကြောင့်ဧည့်သည်တယောက်ရောက်ရှိနေပြီဖြစ်ကြောင်းနားလည်လိုက်ပါတယ်။အရေးကြီးတဲ့ကိစ္စအားတင်ဆောင်လာတဲ့ဧည့်သည်ဖြစ်ရမယ်လို့လည်းနားလည်လိုက်ပါတယ်။သူကစိတ်လုံရှားလာပြီးစာဖတ်ခန်းတကားကိုခေါက်လိုက်တယ်။ဖေဖေကျွန်တော်ရောက်လာပါပြီ။သူ့ရဲ့စကားသံနဲ့မရှိမနှောင့်ပင်အတွင်းမှခွင့်ပြုသံကိုကြားလိုက်ရတယ်။ဝင်ခဲ့ဖခင်ရဲ့အတန်ထွက်ပေါ်လာသဖြင့်တကားတုံ့ဝင်ပြီးစာဖတ်ခန်းထဲဝင်လိုက်ပါတယ်။တို့အခါ
စပီသမားလုံချီရောက်ရှိနေသည်ကိုတွေ့လိုက်ရပါတယ်။ဟင်ဦးလေးလုံချီရှောင်းနေတာကိုစမုံချက်ချင်းကာရဝပြလိုက်ပါတယ်။လုံချီကခေါင်းညှိလိုက်တယ်။အေးငါကူပဲရှောက်တာ။ဒုတွေမတွေ့ကြတာတနစ်တောင်ကြော်သွားပြီနော်။ဟုတ်ပါတယ်ခင်ဗျာ။ဦးလေးလုံချီပဲပြောင်းနေရလေ။ကျွန်တော်တို့အိမ်ဘက်ကတော့ချိန်ဦးမလဲတော့ဘူး။လုံချီကရှင်မွားလိုက်တယ်။ပြောက်ချက်သာကောင်းနေတာလဲမဟုတ်ပါဘူးကွာ။ချိန်ဦးမလဲတာလဲမဟုတ်ဘူး။ငါကမင်းအတွက်အချင်းယူပြီးကြိုးမန်းဆောင်ရနေကြတာကွာလုံကြီးရဲ့စကားကြောင့်စမုံကြောင့်အဟံဖြစ်သွားတယ်ကျွန်တော်တို့ဟုတ်လားလုံကြီးကကောင်းကြီးလိုက်ပါတယ်ဟုတ်တယ်ခုတော့မင်းရဲ့အကြောင်းကိုပြောနေကြတာကွာစမုံပူကြီးစိတ်ဝင်စားသွားတော့တယ်ကျွန်တော်ကမင်းကအိမ်အောင်ပြုတ်ဖို့စိတ်ကုန်သွားပြီလို့မင်းအဖေကပြောနေတယ်လေစမုံရှက်သွားပါတယ်သူကဒီကိစ္စကိုမစင်စားခဲ့သေးတယ်မကတနည်းကျော်ကြားခဲ့ပြီဖြစ်ပါတယ်တစ်ချိန်ကနေဝင်းကိုင်းကျောင်းရဲ့တမီးနဲ့လက်ထရန်စီစဉ်ခဲ့တဲ့ကိစ္စကသူ့ဘဝမှာအရေးမဲကြီးပမာဖုံးလန်းလျက်ရှိသည်မဟုတ်ပါလားအချက်တကယ်ဖြစ်ခဲ့ရသည်ဟုသောအသေးစိတ်နဲ့အိမ်အောင်ပြုတ်ရမည်ဆိုသည်ကိုထိတ်လန့်နေပြီဖြစ်ပါတယ်ထုံမင်္ဂလာကိစ္စတွင်လုံကြီးကအဓိကကျတဲ့နေရာမှာပါဝင်ခဲ့တယ်ယခုလုံကြီးနဲ့ပြန်လည်ဆုံစည်းရသည်နဲ့မင်္ဂလာကိစ္စစကားသံကိုကြားလိုက်ရတာကြောင့်စမှုရင်ရှင်နဲ့စနောက်စနေဖြစ်သွားရပါတော့တယ်လုံကြီးကိုဥညွန့်ပြီးမေးလိုက်မိပါတယ်။ဦးကကျွန်တော်အတွက်အချိန်ယူပြီးကြိုးပမ်းဆောင်ရွက်နေကြရတယ်ဆိုတာဘာအတွက်ကြောင့်လဲ။ကျွန်တော်ကိုပြောပြပါလား။လုံကြီးကချက်ချင်းမပြောဘဲစန်းနရဲ့ဘက်သို့လှည့်လိုက်ပါတယ်။သူ့ရဲ့အကြီးကဘလို့သဘောလဲဟုအတိတ်ပဲရှိနေတယ်။စန်းနရဲ့ကတပြင်းချလိုက်တယ်။ပြောလိုက်ပါဗျာ။ဟိုတခါကသူ့ရဲ့စန်းနမပါပဲကျုပ်သဘောနဲ့ကျုပ်စီစဉ်ခဲ့တာဆိုတော့ဒီတခါသူ့ရဲ့သဘောထားအတိုင်းဖြစ်စေချင်ပါတယ်။ဖခင်ရဲ့စကားတန်ကိုကြားရင်စမုံကခေါင်းတပန်းချီသွားလိမ့်တယ်။လုံကြီးရောက်ရှိလာခြင်းမှာအရေးကြီးတဲ့ကိစ္စတည်ဆောင်လာခြင်းဖြစ်တယ်။ထို့အရေးကြီးတဲ့ကိစ္စကသူ့ရဲ့မင်္ဂလာကိစ္စပင်ဖြစ်နေပြီဟုနားလည်လိုက်ခြင်းကြောင့်ဖြစ်လေတော့တယ်။လုံကြီးကမေးလာတယ်။"ကဲစမုံ၊မင်းဘလို့သဘောရလဲ။""ဖျား၊မင်းရဲ့မင်္ဂလာကိစ္စကိုပြောတာလေ။""ဟာ၊ကျွန်တော်စမုံမျိုးတို့ပြောရမှန်းမသိအောင်ဖြစ်နေပါတော့တယ်။အံ့ဩစရာကောင်းတော့အောင်သူ့အတွက်မင်္ဂလာကိစ္စပေါပေါလာပြီဖြစ်ပါတယ်ဆမုံကအေဂျင့်စွာနေထိုင်သူကိုမကြည့်လို့တော့ပြီလို့ဟုဖခင်ကိုကြည့်မိတယ်စန်းနာရဲ့ကမလုံမရှက်ရှိနေပါတယ်သူ့ရဲ့မျက်နှာကတီတီလေးနဲ့သွားတယ်ထူးခြားတဲ့အတိတ်ပဲတမျိုးရှိနေသည်ဟုလည်းထင်ရလိုက်ပါတယ်လုံကြီးကရှင်းမောလိုက်တယ်ဆမုံမင်းကိုကြည့်ရတာမင်္ဂလာကိစ္စဆိုတာနဲ့ကြောချမ်းသွားပြီထင်တယ်ဘာမှမပူပါနဲ့ကွာပထမအချိန်မှာအလွန်လေးအချော့ချော့ဖြစ်ခဲ့ပေမဲ့အခုတကြိမ်တော့ဖြစ်เสียအကြောင်းမရှိတော့ပါဘူးဒီတခါမင်္ဂလာကိစ္စကိုနေဝင်ကိုင်းချုပ်ကိုယ်တိုင်ကတာဝန်ယူခုခဲဆောင်ရွက်သွားမှာပါဗျာနေဝင်ကိုင်းရဲ့အမိကပါလာပြန်တဲ့ဖြစ်စမ်းမုံကဥကောင်းနေချာချာလဲသွားတော့တယ်မင်းနားမလည်နိုင်အောင်ဖြစ်နေရဲ့မဟုတ်လားနောက်တော့နားလည်သွားမှာပါကွာကဲငါရှင်းပြမင်းနားထောင်လုံကြီးကရင်းနှီးချမ်းတစ်ခွက်ငှဲ့တော့လိုက်ပြီးတာနဲ့မင်္ဂလာကိစ္စအကြောင်းကိုရှင်းပြလိုက်တယ်ဒီလိုကမင်းတို့ရဲ့မင်္ဂလာပွဲပထမတစ်ချိန်မှာသူ့ဘက်ကပြက်ကွက်ခဲ့လို့ဆိုပြီးစိတ်မကောင်းဖြစ်နေတယ်လေဒီကြားထဲသူ့ရဲ့သမီးကလည်းပျောက်ဆုံးသွားတော့မင်းတို့အနေနဲ့ပိုပြီးအရှက်တကွဲဖြစ်နေခဲ့တယ်ဆိုတာသူနားလည်တယ်လေအမှန်တော့သူကစီးမှုကိုသွားရင်အခက်အခဲကြုံနေချိန်မှာသူ့သမီးရောက်လာပြီးကူညီခဲ့လို့အရာအလုံးအစီအမြင်သွားခဲ့တာသူ့သမီးကလည်းဖခင်ကိုစိတ်မချလို့မင်းတို့စီကိုလာရင်လမ်းတစ်ဝက်ကနေထွက်သွားခဲ့တာသူသာအခုလိုလိုက်မသွားဘူးဆိုရင်အခက်ကြုံနေရမှာအမှန်ပဲသူစကားကိုကြားလေစမ်းမုံကတစီမလေးရဲ့မျက်နှာကိုပြန်လည်မြင်အောင်လာလေတယ်တစီမလေးကတည်ဆုံသွားတော့မယ့်အချိန်တွင်အဖြစ်ပြက်များကိုရှင်းလင်းပြပြသွားခဲ့သည်မဟုတ်ပါလားနေဝင်းကိုင်းကျုပ်အားလှုပ်ဝက်တဲ့ရှမ်းသူများကတိတ်တဆိတ်လှုပ်ကြံမှုအကွက်ချာအစီစဉ်ခဲ့ကြတယ်သို့သောသူတို့ရဲ့အကြံစီများမအောင်မြင်ပဲပျက်စီးသွားတာကြောင့်လှုပ်ဝက်စွာနဲ့ခြေရာပျောက်သွားခဲ့ကြသည်တယ်ရှမ်းသူများရဲ့အကြံစီများပျက်စီးသွားရသည်မှာနေဝင်းကိုင်းကျုပ်ရဲ့သမီးကဖခင်တန်ရောက်ရှိလာခဲ့ခြင်းကြောင့်ဖြေရပေမယ်။စံမုံတွေ့တော့နေစဉ်လုံကြီးရဲ့စကားတန်ကထပ်ပေါ်လာပြန်တယ်။နေဝင်းကိုင်းရဲ့ပြဿနာတွေကိုဖြေရှင်းပြီးသွားပါပြီ။ဒါကြောင့်ကိုင်းကျုပ်ကပြက်ကွက်ခဲ့တဲ့မင်္ဂလာကိစ္စကိုပြန်ပြီးစီစဉ်ချင်တဲ့ဆန္ဒရှိနေတယ်။စံမုံမျက်နှာပြတ်သွားတယ်။မင်္ဂလာကိစ္စပြက်ကွက်ခဲ့မှုကြောင့်သူ့ရဲ့ဖခင်ကပြက်သားတဲ့စကားကိုပြောဆိုခဲ့ပြီးမဟုတ်ပါလား။ဖခင်ရဲ့သဘောထားမှာထိုစဉ်ကလေးကရှင်းနေပြီဖြေရနောက်ထပ်ပသက်စရာလည်းအကြောင်းမရှိတော့ယခုနေဝင်းကိုင်းကျောက်ကမင်္ဂလာကိစ္စအားပြန်လည်စီစဉ်လို့တဲ့ဆန္ဒရှိနေတာကိုသိရလေ
ထောင်ချုပ်တစ်ခုဖြစ်နေသည်လို့ဟုတန်တရားဝင်ပြီးဖခင်စန္ဒာရဲအားလှမ်းကြည့်လိုက်မိတယ်။စန္ဒာရဲနဲ့မျက်လုံးချင်းစုံမိတာနဲ့မျက်နှာလွှဲထားလိုက်တဲ့ဖြင့်စံမုံကအံ့ဩသွားရပြန်တယ်။မြင်ဝင်ခိုင်းချုပ်ကမင်္ဂလာကိစ္စဖျက်သိမ်းခဲ့တာကိုပြန်ပြီးရှုပ်သိမ်းပေးဖို့ပြောတယ်။အခမ်းအနားဆုံးဖြစ်အောင်စီစဉ်သွားမယ်လို့ပြောတယ်။လုံကြီးကသူ့ရဲ့စကားကိုအဆုံးသတ်လိုက်တယ်။စံမုံကတပြင်းချလိုက်တယ်။ဥရဲ့ဒီကိစ္စဖြစ်နိုင်ပါတော့မလား။တစ်ဖက်နဲ့တစ်ဖက်မျက်နှာပြက်စရာဖြစ်ခဲ့ပြီးမှအဆင်ပြေနိုင်မယ်မထင်ပါဘူး။ဣရင်စန္ဒာရင်လဲလှုပ်လှုပ်ရှားရှားဖြစ်လာတော့တယ်။ကျုပ်ကနေဝင်းခိုင်းချုပ်ကိုအထင်ကြီးတယ်လေးစားတယ်။ကျုပ်ရဲ့တဦးသီးသောသားလေးနောင်ရေးစိတ်ချရအောင်သူ့ရဲ့သမီးနဲ့လက်ထပ်ပေးဖို့ကြိုးစားခဲ့ရတာပါ။ဒါပေမဲ့အဆက်ကွဲကြဖြစ်ပြီးမှတော့ဒီကိစ္စကိုရှက်တန်းကရှက်လိုက်တာအကောင်းဆုံးပါပဲ။လူတွေကကျုပ်ကိုအခုတမျိုးတော်ချာတမျိုးထင်ကုန်ကြမယ်။နောက်ထပ်အဆက်မကွဲပြပါစေနဲ့တော့ဗျာ။သူပြောလိုက်တဲ့စကားကသူ့ရဲ့သဘောထားကိုပေါ်လင်းစေပါတယ်။ဆံမုံလည်းဖခင်ရဲ့သဘောထားမိတို့ရှိကြောင်းနားလည်သဘောပေါက်လိုက်တယ်။တီဝီနေစရာမလိုတော့ဘဲလုံကြည်အားလေးလေးဆဆပြောလိုက်ပါတယ်။နေဝင်းကိုင်းချုပ်ကိုကျွန်တော်ကြည်ညိုလေးစားပါတယ်။နေဝင်းသခင်မလေးကလည်းလူငယ်လူရဲ့တိုင်းအတွက်အကြီးအကျယ်ဆုံးသူတို့သမီးပါ။ဒါပေမဲ့ကျွန်တော်ကအေးအေးဆေးဆေးလွတ်လွတ်လပ်လပ်နေတာကိုပိုသဘောကျလို့ခွင့်လွှတ်ဖို့တောင်းဆိုပါတယ်ခင်ဗျာ။မင်္ဂလာကိစ္စအားသားပါနှစ်ယောက်စလုံးကမြင်ပယ်လိုက်ကြပြီဖြစ်ပါတယ်။လုံကြည်ကြောက်အံ့ဖြစ်သွားတယ်။အံ့ဩခြင်းမယုံနိုင်ခြင်းစသည့်အရှိရောင်များကသူ့ရဲ့မျက်နှာပေါ်မှာပြည်နေနေပါတယ်။ဒီလိုဖြစ်လာလိမ့်မယ်လို့ကြုံမထင်မိဘူး။အလုံးဒုက္ခရောက်ကုန်ကြတော့မှာပဲ။စိတ်ပျက်စွာညင်ညူလိုက်ပါတယ်။စံမုံကမျက်မှောင်ကိုသွားတယ်။ဒုက္ခရောက်ရမယ်ဟုတ်လား။နေဝင်ခိုင်းချုပ်ကနှစ်ခါအဆက်ခွဲခံမှာမဟုတ်ဘူး။အခုတော့မင်္ဂလာကိစ္စကိုစပြီးစီစဉ်ဆောင်ရွက်နေပြီ။စန္ဒရဲ့မျက်နှာပြက်သွားတယ်။သူကလုံကြည်အားစိုက်ကြည့်လိုက်ပါတယ်။နေပါဦး။ကျုပ်ကရောနှစ်ခါရှက်ခွေခံရမှလားဗျ။သူ့ရဲ့တန်ကခက်ထန်နေရဲ့။မမျော်လင့်တဲ့အခြေအနေကတင်းမာသွားရတော့တယ်။လုံကြည်ကယခုတစ်ချိန်တွင်နေဝင်ခိုင်းကျုံဘက်မှရှက်တည်ပြီးလာရောက်ခြင်းဖြစ်တယ်လို့စံမုံကသတ်မှတ်လိုက်ပါတယ်။ထို့ကြောင့်အလျှော့မပေးဘဲနေရန်ဆုံးဖြတ်လိုက်တယ်။မင်္ဂလာကိစ္စကိုကျွန်တော်ဘယ်နည်းနဲ့မှလက်မခံနိုင်တော့ပါဘူးခင်ဗျာ။လုံကြီးကထိုင်ရမငေါက်ခနေထိုင်ရလိုက်တယ်ဆန်းနာရဲ့ခမားစဉ်းစားပါနေဝင်းကိုင်းကတခင်မလေးကခမားရဲ့သားနဲ့လက်ထပ်ဖို့လူသိရှင်ကြားစီစဉ်ခဲ့တယ်လို့သူကမိန်းကလေးတယောက်အနေနဲ့အခြားတယောက်ကိုပြောင်းပြီးလက်ထပ်ရမယ်ဆိုရင်ဆန်းနာရဲ့ကလက်ကပြလိုက်တယ်တော်ပါတော့ဗျာသူတို့ဘက်ကပြက်ကွက်ခဲ့တာကျုပ်ဘက်ကပြက်ကွက်ခဲ့တာမှမဟုတ်ပဲကျုပ်ကိုအပြစ်မပြောသင့်ပါဘူးလုံကြီးကမဟုတ်သေးဘူးလေပြက်ကွက်ခဲ့ရတဲ့အကြောင်းရင်းကိုပြောပြပြီနေဝင်းကိုင်းချုပ်ရဲ့တရေရှင်ရဲ့ကြောင့်အခုလိုဖြစ်ခဲ့ရတယ်ဆိုတာကိုလည်းခမည်းတော်သိပြီးပြီ။ဒါနဲ့တော့ငြင်းကြအောင်မဲဆိုရင်ခမည်းမှားတော့မှာပေါ့။စန္ဒရဲကပြောလိုက်ပါတယ်။ပထမတစ်ချိန်ကကျုပ်သားရဲ့ဆန္ဒမပါပဲစီစဉ်ခဲ့တာပါ။အခုတစ်ချိန်မှာတော့ကျုပ်ရဲ့သားကိုယ်တိုင်ကစိတ်ပါလက်ပါမရှိလို့တော့သူတို့လက်ထပ်ဖြစ်ခဲ့ရင်တော့ဒီအောင်ရေးကဘယ်လိုလုပ်ပြီးတရားနိုင်မှာလဲ။ဒါကြောင့်သားသမီးချင်းကိုချင်းစာတဲ့အနေနဲ့လက်မခံဖို့အကျုံဆုံးပြလိုက်တာပါ။လုံကြည်ဘာမှမတက်နိုင်တော့ပဲလက်လျှော့လိုက်ရပါတယ်။ကောင်းပြီလေ။ကရင်ကရှင်တွေကညင်းနေကြပြီဆိုတော့လေဘဲတက်နိုင်ပါမလဲဗျာ။ကျုပ်ကနေဝင်းကိုင်းကျုပ်ကိုအချိုးအချောင်ပြပြလိုက်ပါမယ်။ဒါပေမဲ့သူကအလေးနက်ထားတဲ့လေးတန်းနဲ့ဆက်ပြောလိုက်ပါတယ်။ဒီကိစ္စကိုနေဝင်းကိုင်းကျုပ်ကခြေနဲ့လိုက်မယ်မထင်ဘူး။ဒါကြောင့်သတိထားကြဖို့မှာခဲ့ပြစီဗျာ။စန္ဒရဲ့ကောင်းကျင်းလိုက်တယ်။အခုလိုသတိပေးတာကျေးဇူးတင်ပါတယ်။စံမုံကဖခင်ဖြစ်သူကသူ့ဘက်မှအခိုင်အမာရည်တည်နေသည်ကိုတွေ့ရလေရှင်နေဖို့မပြနိုင်တဲ့ခံစားချက်များဖြစ်ပေါ်လာပါတယ်။သူတို့သားဖဆုံးဖြတ်ချက်များမှာမှန်ကန်နေသည်ဟုယုံကြည်သဖြင့်ဘာမှမပြောဘဲနေလိုက်ပါတယ်။လုံကြီးကနေဝင်းခိုင်းကျုပ်ဘက်မှရည်တည်ပြီးအောင်သိန်လုတ်တဲ့ကိစ္စမအောင်မြင်တော့သဖြင့်စိတ်ဆိုးသွားပြီမဲ့စန်းတာရဲမှလည်းမိတ်ဆွေရင်းချဖြစ်နေသဖြင့်အချိန်မီစိတ်ကိုထိန်းချုပ်နိုင်ခဲ့ပါတယ်။သူကတပြင်းချလိုက်တယ်။အင်းမိတ်ဆွေရဲ့သဘောထားကရှိနေပါပြီလေ။နေဝင်းကိုင်းကျုပ်လည်းသဘောထားပြောင်းလဲသွားအောင်ကျုပ်အတက်နိုင်ဆုံးကျူးစာဆောင်ရွက်သွားပါမယ်ဗျာ။စန္ဒရဲကကျေးဇူးတင်စကားပြောလိုက်ပါတယ်။ခမားရဲ့မိတ်ဆွေပြီးသားမှုကိုဘယ်တော့မှမမေ့ပါဘူးဗျာ။ကျုပ်တို့သားဖကနေဝင်းကိုင်းကျုပ်ပေါ်မှာအညိုတီထားတာမဟုတ်ပဲတကယ့်ကိုအေးအေးချမ်းချမ်းနေကျင်ကြလို့ဆိုတာကိုသဘောပေါက်အောင်ပြပြပေးပါ။လုံကြည်ကောင်းကျင်းလိုက်ပါတယ်။စိတ်ထကျုပ်ကျူးစာပြပါမယ်။ကဲကျုပ်ကိုခွင့်ပြုကြပါအောင်။ကောင်းပါပြီဗျာ။လုံကြည်ပြန်လည်ထွက်ခွာသွားသောအခါစန္ဒရဲကအိမ်ပြန်ဘက်သို့တိုင်လိုက်လံပို့ဆောင်ပေးလိုက်ပါတယ်။လုံကြည်ပြန်လည်ထွက်ခွာသွားပြီဖြစ်ပါတယ်။ဆံမုံက
စာဘတ်ခန်းရင်း၌ငူငူကြီးရက်နေစဲဖြစ်တဲ့ရုဒိယအခြေတံများထပ်ပေါ်လာကစန္ဒာရေပြန်ရောက်လာပြီးခရီးရောက်မဆိုင်ပဲမိလိုက်ပါတယ်။ဒီကိစ္စကိုသားဘလို့သဘောရလဲ။စာမုံကတပြင်းချလိုက်ပါတယ်။ဦးလေးလုံးကြီးပြောတဲ့အတိုင်းဆိုရင်နေဝင်ကိုင်းချုပ်ကဘယ်နည်းနဲ့မှခြေနဲ့မှမဟုတ်ပါဘူး။သူ့ကိုရှက်ခွေးအောင်လှုပ်တယ်ဆိုပြီးကလစားချည်လို့ထင်သွားမှာပါ။စန္ဒာရေမဲ့ပြုံပြုံလိုက်ပါတယ်။ဖေဖေတို့ဘက်ကမငင်းပဲလက်ခံလိုက်ရင်လေအကြောင်းထုတ်မှမဟုတ်ဘူး။တချိန်မဟုတ်တချိန်မှာပြဿနာပေါ်လာဦးမှာပဲဖခင်ရဲ့စကားကြောင့်စာပုံအံ့ဩသွားလိမ့်တယ်ဖီဖီဆိုလိုတာကမင်္ဂလာကိစ္စနောက်ွယ်မှာလှုပ်ဝက်ချက်နေရှိနေတယ်လို့ပဲစန္ဒရဲကကောင်းကြီးလိုက်တယ်မှန်တာပေါ့ကွာမင်္ဂလာကိစ္စကိုပြန်ပြီးအဆဖော်တာနေဝင်းကိုင်းချုံမှာအကြံတစ်ခုရှိနေလို့ပေါ့သားရဲ့စာပုံအလွန်သိချင်လာတယ်ကျွန်တော်ကိုရှင်းပြပါလားဖီဖီကျွန်တော်ဘာမှနားမလည်နိုင်အောင်ဖြစ်နေရပါတယ်စန္ဒရဲကထိုင်ကုန်မှာထိုင်ကြပြီးရှင်နီချန်တစ်ခွက်ကိုငဲတော့လိုက်တယ်။ဆမ်မွန်ကဖခင်ဖြစ်သူပြောလာမယ့်စကားကိုမျှော်လင့်ဆောင်စားနေပါတယ်။ဆန္ဒရှင်မှာပြောတဲ့မပြောတဲ့ကိုတွေးတော်စဉ်းစားနေပုံမျိုးရှိပါတယ်။သူ့ရင်လည်းအခက်ခဲရှိနေဟန်တူပါတယ်။အတော်ကလေးကြတော့မှဆုံးဖြတ်ချက်ချလိုက်ဟန်နဲ့ချောင်းတစ်ချက်ဟန်လိုက်တယ်။အမှန်ကိုပြောရမယ်ဆိုရင်အဖေကအန်ဒီရဲ့ဖြစ်မှာစိုးရိမ်ပြီးမင်္ဂလာကိစ္စကိုဆောင်ရွက်ခဲ့ရတာပဲ။တားကိုအမှန်တိုင်းမပြောဘဲဖုံးဝေထားခဲ့တယ်။အဖေသဘောနဲ့အဖေစီစဉ်လိုက်တာပဲစမုံကအနရေဆိုသောစကားကိုဂရုပြုမိလိုက်တယ်အနရေကိုစူးရင်လို့မင်္ဂလာကိစ္စကိုစီစဉ်ရတယ်ဆိုတာအတော်ထူးဆန်းနေပါတယ်ကျွန်တော်ရဲ့မင်္ဂလာကိစ္စကိုဖီဖီနဲ့ဦးလေးလုံးကြီးတို့တိုင်ပင်ပြီးစီစဉ်ခဲ့ကြတာကျွန်တော်ဘဝကောင်းစားမယ်လို့ရည်ရွယ်ပြီးဆောင်ရွက်ခဲ့ကြတာပဲလို့ကျွန်တော်ယူဆထားပါတယ်စန္ဒာရှဲကဝန်ခံလိုက်ပါတယ်အဲ့ဒီအချိန်ကသားသဘောတူသည်ဖြစ်စေမတူသည်ဖြစ်စေလုံကြီးနဲ့တိုင်မိမိမင်္ဂလာကိစ္စမဖြစ်ဖြစ်အောင်စီစဉ်ခဲ့ကြတာနေဝင်းကိုင်းချုပ်ကိုမလို့ဆံဝင်းလို့ပဲကွယ်ဖျားနေဝင်းကိုင်းချုပ်ကဖိဖိစီမှာရှိနေတဲ့ပစ္စည်းတစ်ခုကိုလိုချင်မှမောနေတယ်ဖိဖိစီကတောင်းတော့မပေးနိုင်ဘူးလို့ဖိဖိညှင်းလိုက်တယ်သူကဖိဖိကိုဒုက္ခပေးဖို့ကြိုးစားခဲ့တယ်လုံကြီးကကြားဝင်ဖြန့်ဖြေပြောပြီးစိတ်ဆက်ဖိမခဲ့တာပဲဖိဖိရဲ့အတွက်အမျက်ထလာတာကနေဝင်းကိုင်းချုပ်ရဲ့သမီးနဲ့တားကိုလက်ထပ်ပေးမယ်ဆိုတဲ့ဂရိစကားပဲစန္ဒရဲကရှင်းပြမှစမ်းမုံပို့ပြီးခေါင်းချုပ်သွားတယ်စန္ဒရဲကစမ်းမုံမျက်နှာရှုံ့မဲ့သွားသည်ကိုကြည့်ပြီးပြောလိုက်ပါတယ်တားခေါင်းချုပ်သွားတယ်မဟုတ်လားဟုတ်ပါတယ်ဖေဖေကျွန်တော်ဘလို့နားလေရမြန်မသိတော့ပါဘူးစမ်းမုံကဝန်ခံလိုက်တယ်စန္ဒရဲကတားနားလေအောင်အရှင်းဆုံးပြောရရင်တော့အဖေစီကပစ္စည်းကိုနေဝင်းကိုင်းချုပ်ကိုပေးရမယ်နေဝင်းကိုင်းချုပ်ကသူ့ရဲ့သမီးနဲ့တားကိုလက်ထပ်ပေးမယ်တယောက်နဲ့တယောက်အခြေအတင်ဖြစ်ရမယ့်အခြေအနေကနေပြီးခမီးကမတ်ဖြစ်အောင်ဆွေမျိုးဆက်လိုက်တဲ့သဘောပဲနှစ်ဦးနှစ်ဖက်အကျိုးရှိမယ့်ကိစ္စမျိုးပေါ့စမ်းမုံမကြည်မနှံဖြစ်သွားတယ်သူတို့ရဲ့မင်္ဂလာပွဲကမြေတားမှာပါတယောစင်မရှိတဲ့ကုန်ပစ္စည်းဖလှယ်ပွဲတစ်ခုနဲ့ဒူနေတည်မဟုတ်ပါလားဖခင်ဖြစ်သူကနေဝင်းကိုင်းချုပ်အားမလို့ဆန်ဝင့်တာကြောင့်ဤသို့စီစဉ်ခဲ့ခြင်းဖြစ်ကြောင်းနားလေမိရကဘာမှမပြောဘဲနေလိုက်ပါတယ်ဖခင်ကြီးကသူ့အပေါ်အထမစီစဉ်ခဲ့ရလောက်တည်းအထိတံမိုးကြီးမတဲ့ပစ္စည်းကမြည်သူသောပစ္စည်းဖြစ်ပါသနည်းစမ်းမုံကမမီးပဲစန္ဒရဲကပြောလာပါတယ်သားကိုဘာကြောင့်များပစ္စည်းတစ်ခုအတွက်အလဲလေသဘောလုပ်ချင်ရတာလဲဆိုတာသားသိချင်နေရမဟုတ်လားဟုတ်ပါတယ်ဖေဖေအင်းတိုင်းလောကထဲမှာတိုင်းလောကသားတွေလူချင်းတက်မှတ်ကြတဲ့ပစ္စည်းသုံးမျိုးရှိတယ်စန့်ချင်းဆိုရင်လူတိုင်းသိကြတယ်တိုင်းလောကရဲ့အမြုတေရတနာသုံးမျိုးပေါ့ဓာတလတ်တိုင်းချမ်းတဆူမြေပုံတစ်ခုလိုပဲစမ်းမုံရဲ့ခန္ဓာကိုစက္ကနေတုံခါသွားတယ်။သူကစံကျင်းဆိုတဲ့အမြုတေယတနာသုံးမျိုးအကြောင်းကိုဝိုင်းထံမှာသိကြရပြီဖြစ်သည်မဟုတ်ပါလား။ယခုတော့ထိုအမြုတေယတနာသုံးမျိုးကသူ့ရဲ့ဖခင်နဲ့ပတ်သက်နေကြအောင်အရေးအမှုကိုသိလိုက်ရပြီဖြစ်ပါတယ်။စန္ဒရဲကစပြောပါတယ်။ဒါတိုင်းလောကသားတိုင်းလူချင်းမမောနေကြတဲ့အမြုတေယတနာသုံးမျိုးတွေကတိုင်းချမ်းကဖိဖိစီမှာရှိနေတယ်ဟာစမ်းမုံကလှုပ်ခနဲအော်လိုက်မိပါတယ်စန္ဒရဲ့ရဲ့မျက်လုံးများကရှည်ဝေနေပါတယ်တိုင်းချမ်းနဲ့ပတ်သက်ပြီးစိတ်အာရုံလွတ်မြောသွားပုံရှိပါတယ်စမ်းမုံကသတိမြှုပ်ချပြီးမေးလိုက်ပါတယ်ဖိဖိစီမှာတိုင်းချမ်းရှိနေရဲ့ဟုတ်လားဟုတ်တယ်သားတိုင်းချမ်းကညီတီနေရာမှာရရှိခဲ့သည်ကိုစမ်းမုံမိဖို့သတိမရခဲ့ပြီပြိုင်မှတ်ခင်တိုင်းချမ်းတစ်ခုကိုရရှိထားခြင်းကြောင့်ထိုတိုင်းချမ်းမှာတိုင်းပညာကိုသာပို၍စိတ်ဝင်စားသွားတော့တယ်ဖိဖိအဲ့ဒီတိုင်းချမ်းကတိုင်းပညာတွေကိုမလေးကျင့်ခဲ့ဘူးလားပြိမ်မက်ကင်းတဲ့တိုင်းပညာသားဖြူယိုးမန်လီ
လေးလာထားပါကနေဝင်ကိုင်းကျော်မိမြနမဲကြီးစီကမှမှုစရာလိုတော့မြင်မဟုတ်ဘူးတွေးတော့မိချင်းကြောင့်လဲဖြစ်ပါတယ်ဆန်းနာရေကမျက်နှာကြီးရှုံမဲသွားပါတယ်ဖေဖေလည်းတိုင်းသမားတယောက်ပဲဘာမှမလေးချင်မဲနေပါမလားတာရေးလေးချင်တာပေါ့ဒါဆိုဆန်းနာရေကကောင်းခါရှာလိုက်တယ်နှစ်ပေါင်းများစွာကြာခဲ့ပြီအခုထိလေးချင်လို့မရသေးဘူးစမောကအမေရိကန်ပြုလိုက်မိတယ် အမောစီဟာကိစ္စများကိုစတိုက်ကြတိလိုက်ရသည်မဟုတ်ပါလားဖေဖေတိုင်းခွက်ထဲကတိုင်းတစ်ခွက်ကိုတောင်မှလေးချင်းလို့မရှားခဲ့ပါဘူးကွယ်စမ်းမှုမရှုံနိုင်အောင်ဖြစ်သွားတယ်တိုင်းခွက်တစ်ခွက်လေးတောင်လေးချင်းလို့မရဘူးဆိုတော့အတော်ထူးဆန်းနေရပဲစန်းနာရဲကကောင်းကျင်လိုက်တယ်ဟုတ်တယ်သားတိုင်းချမ်းကလှုပ်ဝက်အတက်ပညာနဲ့ရေးသားစီရင်ထားခဲ့တာပဲတားကိုထီတိုင်းရှင်းများနေလို့နားလည်မှာမဟုတ်ဘူးအင်ဂျ
နှစ်ပေါင်းများစွာတာရှိခံနိုင်ရန်မိုင်းခံပြီးစေပြင်းစည်ရင်ထားခြင်းဖြစ်တဲ့ထူဆောင်လေးဒီကတိုင်းလောကသားတိုင်းလူချင်းမမောနေကြတဲ့အမြုတ်တီရတနာ၃မြို့၌ပါဝင်တဲ့တိုင်းချမ်းရတနာဖြစ်ပါတယ်။ဒါလေးလာကြည့်လိုက်ပါဦး။စန်းနှရဲကတိုင်းချမ်းကိုပြလိုက်တဲ့ဖြင့်စမ်းမုံကရှူပြီးလှန်လို့ကြည့်လိုက်တယ်။စာရွက်များပေါ်၌စာများရေးသားထားတော့လေထူဆောင်များမှာဖတ်မရအောင်ဖြစ်နေပါတယ်။စာလုံးတစ်လုံးနဲ့တစ်လုံးထပ်ပြီးရေးသားပုံမျိုးဖြစ်နေပါတယ်။စာလုံးတစ်လုံးကဒေငယ်လာရာတပြေပြေကြီးသောပုံမျိုးအထက်ထက်ရေးထားခြင်းဖြစ်တယ်။စာနဲ့မတူပဲပင့်ကိုအိမ်တစ်ခုနဲ့ပင်တူနေသည်ဟုထင်ရပါတယ်။စမ်းမုံကဖခင်ကခေါင်းမော့ကြည့်လိုက်ပါတယ်။စန်းနာရဲကမေးလိုက်တယ်။ဘာရီရေးထားတယ်ဆိုတာသတ်ဖတ်လို့ရလား။စမ်းမုံကကောင်းကရှာလိုက်တယ်။မရဘူးဖေဖေ။စန်းနာရဲကတပြင်းချလိုက်လေတယ်။အင်းဖေဖေကနီးအမျိုးမျိုးနဲ့စမ်းသပ်ပြီးဖတ်ကြည့်ခဲ့တယ်။ဒါပေမဲ့အခုအချိန်ထိမအောင်မြင်ခဲ့ဘူး။အမြုတ်တီရတနာတိုင်းချက်ရဲ့လှုပ်ဝက်ချက်ကိုပေါ်ထုတ်ဖို့အတွက်ဖေဖေကြိုးစားလာခဲ့တာနှစ်ပေါင်းတော်ကြာခဲ့ပါပြီ။ဖော်ထုတ်နိုင်ခဲ့ပြီးနေကျင်အောင်မြင်နိုင်ခဲ့မယ်ဆိုရင်နေဝင်းကိုင်းကျုပ်ကိုမှုစရာအကြောင်းမရှိတော့ဘူးပေါ့ကွယ်။ဆမ်းမုံကဖခင်ကြီးဟာဂယုဏသက်သွားမိပါလေ။ဒါထက်ဖိဖိစီမှာတိုင်းချမ်းရှိနေတယ်ဆိုတာနေဝင်းကိုင်းကျုပ်ကဘလို့လို့သိသွားတာလဲ။ဆန်းနာရဲ့မျက်လုံးများအယောင်တစ်ဖိဖိတောက်လာပါလေ။ဒါကလုံကြီးရဲ့လက်ချက်ဖြစ်မယ်လို့ဖိဖိထင်တာပဲ။သူကရောဖိဖိစီမှာတိုင်းချမ်းရှိနေတာကိုသိထားလို့လား။သိတော့မသိဘူး။ဒါပေမဲ့သူကစာပေသမားတယောက်မဟုတ်လားစာပေကျွမ်းကျင်လိမ့်မှာတော့သူ့စီမှာအကြံဉာဏ်များရမလားတိုင်းချမ်းရဲ့လှုပ်ဝက်စာကိုဖတ်ရှုနိုင်တဲ့နည်းလမ်းများရှိလိမ့်မလားလို့ဖေဖေကစကားကိုအေးအောင်မေးကြည့်ဖို့တယ်သူကလည်းညံ့နေလူတယောက်မဟုတ်တော့ဖေဖေရဲ့စကားအသွာလာကိုကြည့်ပြီးတိုင်းချမ်းကဖေဖေစီမှာရှိနေတာကိုရှင်းမိသွားပုံရှားတယ်သူကလွဲပြီးတခြားလူတော့မဖြစ်နိုင်ဘူးတိုင်းချမ်းနဲ့ပတ်သက်လို့ဘသူနဲ့မှစကားဟပူတာမဟုတ်ဘူးစမ်းမုံမကြည်မနှံ့ဖြစ်သွားလိမ့်တယ်။ဒီအတိုင်းဆိုရင်ဦးလေးလုံးကြီးကမိစေကောင်တယောက်ဘယ်ပီတာပါတော့မလဲ။စန်းနာရဲကမချီပြုံပြုံလိုက်တယ်။ဖီဖီတို့တိတ်နှောက်ကြသွားပြီ။နေဝင်းကိုင်းကျုံကတီးသွားပြီဆိုတော့တိုင်းချန်သူ့ကိုပေးမလား။ဒါမှမဟုတ်သူနဲ့ရင်ဆိုင်မလားဆိုပြီးလက်နဲ့တွေရွေးချယ်ခိုင်းလိုက်မယ်။စမ်းမုံကအပြစ်မှန်ကိုတဖြည်းဖြည်းနားလေသဘောပေါက်လာပါတယ်။ဒီတော့ဖီဖီကဦးလေးလုံးကြီးနဲ့တိုင်မင်းပြီးကျွန်တော်တို့ရဲ့မင်္ဂလာကိစ္စကိုစီစဉ်လိုက်တာပေါ့ဟုတ်လားဖေဖေဒါပေါ့သားရဲ့ဒီလိုလုပ်လိုက်တာကြောင့်တိုင်းချန်ဆုံးရှုံးသွားတယ်လို့မဆိုနိုင်တော့ဘူးလေသားကနေဝင်းကိုင်းကျုပ်ရဲ့တမတ်ဖြစ်သွားပြီဆိုတော့တနေ့မှနေဝင်းကိုင်းကျုပ်နေရာကိုဆက်ခံရမှာပဲတိုင်းချန်လည်းသားရဲ့လက်ထက်ကိုပြေရောက်လာမယ်မဟုတ်လားစမ်းမုံရဲ့ဥကောင်းနဲ့အတွေ့တခုဝင်ရောက်လာတယ်ထို့ကြောင့်ဖခင်ကြီးကမေးလိုက်ပါတယ်ဖေဖေကျွန်တော်တို့မင်္ဂလာပွဲမတိုင်မီနေဝင်းကိုင်းကျုပ်မှာပြဒနာတက်ဖြစ်ပေါ်ခဲ့ရတာကသူ့စီမှာတိုင်းချမ်းရှိနေတယ်ဆိုပြီးရမ်းပြုတ်ခံရတယ်လို့ကျွန်တော်သတင်းကြားခဲ့တယ်။ဒီကိစ္စကိုရောဖီဖီဘလို့သဘောရလဲ။စန်းနာရဲ့မေပြုံပြုံလိုက်တယ်။ဒါလည်းလုံချင်းလက်ချက်ဖြစ်မှာပဲ။စမ်းမုံကအရေးဆုံးပြီးမိလိုက်ပါတယ်။ဖီဖီတိုင်းလောကသားတွေကဖီဖီရဲ့လက်ထဲမှာတိုင်းချမ်းရှိနေတာကိုသိသွားကြမယ်ဆိုရင်ကော။ဟာဘာပြောကောင်းလိုက်မလဲ။အုံလိုက်ကျင်းလိုက်ရောက်လာကြမှာပေါ့။စမ်းမုံခေါင်းနှစ်ပန်းချီသွားတယ်။တိုင်းလောကကအလွန်ရှုပ်ထွေးပွေလီသောကြောင့်သူလက်တွေ့သိကြရပြီဖြစ်ပါတယ်။ထိုရှုပ်ထွေးမှုများတွင်သူ့ရဲ့ဖခင်သည်လည်းပါဝင်ပတ်သက်နေသည်မဟုတ်ပါလား။သူတွေ့တော့နေစဉ်ဖခင်ထံမှနောက်ထပ်အံ့ဩစရာစကားတခုကြားလိုက်ရပါတယ်။နေဝင်ခိုင်းကျုပ်စီမှာအမြုတီယတနာဓာရှိနေရဲ့လို့ပြောတန်ကြားမိတယ်။ဒါကြောင့်သူ့ကိုရှံပြူးကြတာဖြစ်မှာပါ။သူကဖိဖိစီကတိုင်းချမ်းကိုရှာသွားရင်
ရတနာပစ္စည်းနှစ်ခုရှာသွားမှာပဲနောက်ထပ်တစ်မျိုးသာရှာလိုက်မယ်ဆိုရင်တိုင်းလောကမှာပြိုင်ဘက်ကင်းတဲ့လူဖြစ်သွားမှာအမှန်ပဲဆံမုံစိတ်ဝင်စားစွာမိလိုက်ပါတယ်ဖိဖိရတနာပစ္စည်းသုံးမျိုးရှာရင်ပြိုင်ဘက်ကင်းတိုင်းသမားဖြစ်လာမယ်မဟုတ်လားယင်စန်းသာရဲကတွေ့တီဆဆပြောလိုက်ပါတယ်ပစ္စည်းတစ်မျိုးထင်းနဲ့တော့မပြည့်စုံနိုင်ဘူးထင်းတယ်ဒီပစ္စည်းတွေကတစ်ခုနဲ့တစ်ခုဆက်ဆက်နေရမှာလို့ဖိဖိယုံကြည်ထားတယ်သူကဆံမုံအားစိန်ကြည့်လိုက်တယ်အရှင်တခါကတော့နေဝင်းကိုင်းချုပ်ရဲ့ကမ်းလှမ်းချက်ကိုသဘောတူခဲ့ပြီးခုတချိန်ကျတော့မြင်းပယ်လိုက်တဲ့အတွက်ထူးခြားနေတယ်လို့သားမထင်မိဘူးလားဆံမုံဘာမှမပြောဘဲနေလိုက်ပါတယ်ဆန်းနာရဲကဆက်ပြောတယ်ပထမတစ်ချိန်မှာတော့သားရဲ့ရှိရေးကိုချီပြီးဖိဖိစီစဉ်ခဲ့တာပါအခုချိန်မှာတော့တိုင်းလောကတစ်ခုလုံးရဲ့အရေးကိုကြီးတင်တယ်လို့ဖိဖိထင်မိလို့ပဲနေဝင်းကိုင်းချုပ်ကရတနာပစ္စည်းသုံးမျိုးကိုရယူပြီးတာနဲ့တိုင်းလောကတစ်ခုလုံးကိုအပိုင်စည်းဖို့ကြိုးစားလိမ့်မယ်လို့ဖိဖိယုံကြည်ထားလို့ပဲစမုံငင်ကြသွားပါလေစန္ဒာရှဲကတိုင်းချန်းကိုသားရဲ့ကိုနဲ့မကွာအောင်ဆောက်ရှောက်သိမ်းဆီးထားလိုက်ပါတကယ်လို့များပြဿနာတစ်စုံတစ်ခုဖြစ်ဖေဖေသားဖေဖေစကားကိုနားထောင်ပါတစ်စုံတစ်ခုဖြစ်ပြီးဆိုတာနဲ့ဝူးလင်မျိုးကဝိုင်းရင်စီကိုသွားပါသူကဖေဖေရဲ့ယုံကြည်စိတ်ချရတဲ့မိစေတယောက်ပါပဲစမုံကဝိုင်းရင်ကိုကောက်စွာသိထားပြီးဖြစ်ပါတယ်သူ့ရဲ့နောက်သူတကောက်ကောက်လိုက်ပြီးကာကွယ်ဆောက်ရှောက်ခဲ့သူမဟုတ်ပါလားသားကဖေဖေရဲ့စကားကိုမြေဝဲမကျနားထောင်လိုက်မယ်လို့ဖေဖေယုံကြည်ထားတယ်။ဖေဖေကျွန်တော်ကဒါဖေဖေရဲ့စကားကိုနားထောင်မယ်လို့ဂရိပေးစမှာကျွန်တော်စမ်းမုံခေါင်းငိုက်ဆိုင်ချသွားတယ်။ထို့စဉ်အပြင်ဘက်မှာခြေတန်းများခေါတန်းများထပ်ပေါ်လာပါတယ်။တခင်ကြီးတခင်ကြီးစန်းနာရှဲကစမ်းမုံအားလက်ကပြပြီးအခန်းတကားစီသို့မျက်နှာမူလိုက်တယ်။ဝင်ခဲ့သူ့ရဲ့စကားသံအဆုံးတွင်အိမ်ဖော်လူလင်တူဝင်ရောက်လာပြီးစားတဆောင်ကိုရိုရိုတေတေကမ်းမိလိုက်ပါတယ်လူတယောက်ကစားတဆောင်လာပြီးတော့ပါတယ်စန္ဒာရဲကထိုးတို့ဖြစ်လာမိကိုချိုတင်တိထားဟန်ဖြင့်ဘာမှထပ်မမေးတော့ဘဲစားကိုယူပြီးဖက်လိုက်ပါတယ်ရုတ်တရက်သူ့ရဲ့မျက်နှာပြတ်သွားတယ်စမုံကမအောင်အီးနိုင်တော့ဘဲမေးလိုက်ပါတယ်ဖေဖေဘသူစီကစားလဲစန္ဒာရဲကနေဝင်ကိုင်းကျုပ်စီကပေါ့ဒါခီးထုတ်ဖို့ပြင်ပြီးတော့ဗျာစန္ဒာရဲကတီတီတဲ့မျက်နှာထားနဲ့ပြောလိုက်ပါတယ်ဝူးလင်မျိုးကိုသွားသွားရလိမ့်မယ်ဆမ်မုံကတစုံတစ်ခုပြောရင်ဟန်ပြန်လိုက်တဲ့အခါဆန်းနာရဲကလက်ကပြလိုက်ပါတယ်ဘာမှမပြောနဲ့အခုချက်ချင်းအထုပ်ပိုးပြင်ပြီးသွားပြီတော့ဘလို့အကြောင်းကိစ္စနဲ့ဖြစ်ဖြစ်နောက်ကျောင်းပြန်လဲမလာရဘူးတိုင်းချမ်းကိုအတတ်နဲ့လဲပြီးကာကွယ်ဆောက်ရှောက်ရမယ်ရန်သူလက်ထဲအပါမခံရဘူးရန်သူအလိုကြမဖြစ်ရလေအောင်ကြိုးပမ်းဆောင်ရွက်သွားရမယ်ဖခင်ရဲ့အဆုံးနဲ့ဆမ်မုံခေါင်းငိုက်ဆိုင်ကြသွားလေရော်တယ်။ဆမ်မုံအင်ကထွက်လာခဲ့သည်မှာ၃ရက်ရှိသွားပြီဖြစ်ပါတယ်။သူကဝိုင်းရင်ရှိရာဝူးလင်မျိုးတို့ဥတီခီးထွက်လာခဲ့ခြင်းဖြစ်ပါတယ်။ဖခင်ကြီးကတိုင်ချံပေးရပြီးအိမ်မထွက်သွားစေခြင်းမှာအပေသူ့သောရွေချက်ရှိကြောင်းသူကောင်းစွာနားလည်ထားတယ်။သူတို့သားဖာကိုနေဝင်းကိုင်းချုပ်ကအချိန်မရွေးဒုက္ခပေးလာနိုင်သည်မဟုတ်ပါလား။တိုင်ချံကိုလည်းမပေးလိုပါ။နေဝင်းကိုင်းချုပ်ကိုလည်းမိသည့်နည်းနဲ့မှရှင်နိုင်မည်မဟုတ်ပါ။တိုင်းကျမ်းမှာတိုင်းပညာရှင်များကိုရရှိနိုင်ပြီဆိုပါကတနေ့တွင်နေဝင်ကိုင်းကျုပ်အားကောင်းစွာရင်ဆိုင်ဆုံးမနိုင်ပြီဖြစ်ပါတယ်။ဖခင်ရဲ့သဘောထားကိုကောင်းစွာနားလည်ထားခြင်းကြောင့်လည်းစမုံထလာခဲ့ခြင်းဖြစ်ပါတယ်။အိမ်မှထလာပြီးသုံးရက်မြောက်သောနေ့တွင်သတင်းဆိုးတစ်ခုကြားလိုက်ရပါတယ်။နေဝင်ကိုင်းကျုပ်ကချမ်းမြို့သို့ရောက်ရှိလာပြီးစန္ဒာရဲနှင့်တွေ့ဆုံခဲ့ပါတယ်။ထို့နောက်စန္ဒာရဲကနေဝင်ကိုင်းကျုပ်နှင့်အတူလိုက်ပါသွားသည်ဟုသောသတင်းဖြစ်ပါတယ်။စမ်းမုံကဖခင်ကြီးအတွက်စိတ်ပူသွားတယ်။တိုင်းချမ်းမရသဖြင့်နေဝင်းကိုင်းကျုံကအကြေကျုပ်သဘောနဲ့ခေါ်ဆောင်သွားခြင်းဖြစ်ကြောင်းလည်းနားလည်လိုက်ပါတယ်။ထို့အပြင်နေဝင်းကိုင်းသားများကသူအားလိမ့်လံရှာဖွေနေကြောင်းကြားရပြန်ပါတယ်။စမ်းမုံဒေါသထွက်ပြီးနေဝင်းကိုင်းနဲ့ရင်ဆိုင်ရန်စိတ်ကူးပါတယ်။သို့သောဖခင်ဟာကဲတင်နိုင်မည်မဟုတ်သလိုနေဝင်းကိုင်းကျုံကိုရှင်းနိုင်မည်မဟုတ်ဘဲသူကိုယ်တိုင်ဒုက္ခရောက်ပြီးတိုင်းချမ်းဆုံးရှုံးသွားရခြင်းသာအဖက်တင်မည်ဖြစ်သောကြောင့်စိတ်ကိုထိန်လိုက်ရပါတယ်။တိုင်းချမ်းမရသေးသမျှသူ့ရဲ့ဖခင်ကအသက်ကိုရန်ရှာမည်မဟုတ်ဘူးလေသဘောပေါက်မိတာကြောင့်မူလအစီအစဉ်အတိုင်းဝူးလင်မျိုးတို့ဆက်ပြီးထွက်ခွာသွားခဲ့လေတော့လေဖခင်ကြီးနဲ့နေဝင်ကိုင်းအကြောင်းတွေးတောစဉ်းစားလာခဲ့ရာလက်တလျှောက်လုံးပတ်ဝန်းကျင်ကိုသတိမထားမိအောင်ဖြစ်ခဲ့ရပါတယ်။သို့ဖြင့်တနည်းအားသို့အရောက်တွင်မလန်မကန်မှစူးစူးညံ့ညံ့တမ်းများထွက်ပေါ်လာသည်ကိုကြားရမှသတိဝင်လာပါတယ်။ထို့ကြောင့်သတိပြုကြည့်လိုက်ရာမြင်းခွာတန်းမြင်းလဲဘိလိမ့်တန်းများထွက်ပေါ်လာသောကြောင့်မြင်းလဲတစီဒုံဆိုင်မောင်းနေလာသည်ကိုတွေ့လိုက်ရပါသည်
လမ်းပေါ်၌တောလာလှုပ်ရှားနေကြသူများနှင့်စီကားရွေနေပါသည်။မြင်းလေဒုံဆိုင်နေလာခြင်းကြောင့်လမ်းတော်လမ်းလာများကကြပြကြရရှုံနေကြရင်ရွတ်ရွတ်သေးသေးဖြစ်သွားကြတယ်။တတော်ရန်ကားပါလား။ဒီလောက်တောင်မောင်းနေရင်လူတွေကဝင်တိုက်မိတော့မှာပေါ့။ဘလို့လူတွေလည်းမသိဘူး။တယောက်တစ်ပေါက်ပြောဆိုတဲ့များထပ်ပေါ်လာပါသည်။ဆမ်းမုံကလည်းမကြည်မနှက်ဖြစ်သွားလိမ့်တယ်။ငကိုကပင်စိတ်ရှုပ်ထွေးနေသည်ဖြစ်ရကမြင်းလေမောင်းလာသူကိုစိတ်ဆိုးသွားပါသည်။လမ်းပေါ်မှာထိနိုင်ကျေးလို့ရမယ်ထင်နေတာကိုသူတစ်ပါးကိုဂရုမစိုက်ပဲကိုတင်အောင်လှုပ်ချင်တဲ့သူတွေကိုသင်ငန်းစာပေးရမယ်ချက်ချင်းပင်လမ်းလေကောင်းသူလှမ်းတက်လိုက်ပြီးရင်းကော့ပြီးလှမ်းသွားလိုက်တယ်မြင်းလေကမိသူကိုမှအရေးမထားပဲဒုံဆိုင်နေလာခဲ့ရာလမ်းပေါ်မှာစံဖုံးနဲ့ရင်ဆိုင်တွေ့တော့တယ်ဘေးကိုဘေးကိုမြင်းလေသမားကအော်ပြောလိုက်တယ်စံဖုံးကမကြားချင်ဟန်ဆောင်ပြီးရှေ့ဆက်လှမ်းသွားလိုက်ပါတယ်လမ်းတော်လမ်းလာအများကဆမ်းမုံကိုလှည့်ကြည့်ပြီးထိတ်လန့်သွားကြပါရဲ့။တငယ်ညင်းလဲလာနေတယ်ကွယ်။ဟေးညဉ့်ညံရှောင်းလိုက်။ဟာဒီကောင်လီတီတော့မှာပဲ။တယောက်တစ်ပေါက်ပြောဆိုတဲ့များထပေါ်လာပါရဲ့။ဆမ်းမုံကမကြားချင်ဟန်ဆောင်ပြီးရှေ့ဆက်လျှောက်သွားနေစေဖြစ်ပါရဲ့။ဒုံဆိုင်မောင်းနေလာတဲ့မြင်းလဲမောင်းသမားလည်းမနေနိုင်တော့ချီ။ဟေးတေးချင်းတို့လား။ဘေးပယ်လိုက်စမ်း။သူကလှမ်းအောင်ပြောလိုက်ပါရဲ့။ဆမ်းမုံကရှောင်းပြီးမဲ့အရှိရောင်မတရားသဖြင့်ငင်းငေါက်ပြီးမြင်းလေးအရှင်ကိုရှော့ချလိုက်သည့်အပြင်တတော်ဆိုးတွေကတေးပြီးတော့သူကပြောပြီးကြောက်ဖို့နဲ့လှမ်းရိုက်လိုက်ပါတယ်။စူးမြပါတယ်ကြောက်ဖို့ရှိကမွေးဟောက်တကောင်ပေါ်မှာဆမ်းမုံထံသို့တိုးဝင်လာတယ်။ဆမ်းမုံကကြောက်လန့်ပြီးရှောင်းတိန်ထွက်ပြေးသွားမည်ဟုယူဆထားပုံရတယ်။သို့သောမြင်းလေးမောင်းသမားထင်မှတ်ထားသလိုဖြစ်မလာကြ။ဆမ်းမုံကလက်တစ်ဖက်ဝှေ့ရမ်းလိုက်ပြီးကြောက်ဖို့ထိပ်ဖျားကိုဖမ်းဆဲပြီးသားဖြစ်သွားပါတယ်။သွားစမ်းဆမ်းမုံကတစ်ချက်ဆောင်းဆဲလိုက်တာနဲ့အမလေးမြင်းလေသမားကအရှိန်နဲ့စောင့်ဆဲခံရကမြင်းလေးပေါ်မှာလင်းစင်ပြီးမြေပေါ်သူဝန်းကနေကြာသွားလျော်တယ်။ဆမ်းမုံကသဘောကျစွာရှင်းမလိုက်တယ်။ချင်းရဆိုင်လို့မရဘူးဆိုတာမှတ်ထား။မြင်းလေသမားကတိုင်းပညာတက်မြောက်ထားသူဖြစ်ပုံရတယ်။မြေပေါ်ပြုတ်ကျသွားရင်အလိုက်တဲ့သုံးလေးဘက်လှိမ့်ပြီးခုန်ထားလိုက်တယ်။ရှက်လိုက်။မြင်းလေစီတို့ပြေးသွားတဲ့မြင်းပချုပ်ကိုဆွဲပြီးစုပ်သက်၍မြင်းကိုရက်တန့်စေလိုက်တယ်။သူ့ရဲ့တက်လက်လင်းမြန်တဲ့အပြုမှုကြောင့်ညီလေးကိုအနေနဲ့မဖြစ်စေတော့ပဲရက်တနိုင်ခဲ့တယ်။ထို့ကြောင့်မင်းတည်ခြင်းလို့ပဲဖြစ်ရမယ်။အောင်ငေါရင်ဆမ်းမုံထံသူပြေးဝင်တိုက်ခိုက်တယ်။ဆမ်းမုံကမဲပြုံးပြုံးလိုက်တယ်။ခမည်းဘာတက်နိုင်မှာမို့လို့လေ။ချက်ချင်းစီးကြိုတိုက်ခိုက်လိုက်တော့တယ်။ဆမ်းမုံမှာကြောက်ဖြူတောင်းနေတိုင်းပညာကိုသင်ကြားခဲ့ပြီးနေ့စဉ်မပြတ်ကြိုးစားလေ့ကျင့်ခဲ့ရကထက်မြက်တဲ့ထိတ်တန်းတိုင်းပညာများရရှိထားပြီးဖြစ်ပါတယ်။သူကတိုင်းတစ်ခွက်ထုတ်ပေါ်လိုက်တာနဲ့မြင်းလေးသမားမရှိနိုင်အောင်ဖြစ်သွားတော့တယ်။မြင်းလေးသမားကညီပေါ်ပက်လက်လန်လေးကြသွားတယ်။ဆမ်းမုံကနှကောင်းရှုပ်လိုက်တယ်။ဒါခမည်းအတွက်သင်ငန်းစာတစ်ခုပဲ။နောက်နောက်အများသူကသွားလာနေတဲ့လမ်းမှာမြင်းလေးကိုဘယ်တော့မှစီးကမ်းမဲ့မမောင်းလိနဲ့။မြင်းလေးသမားကဘာမှပြန်မပြောနိုင်ချီ။တင်မနာကျင်သွားခြင်းကြောင့်မျက်နှာကြီးရှုံ့မဲ့ပြီးလက်ဖြစ်ပုန်နေပါတယ်။အမေကြီးကြီးကျယ်ကျယ်။အုံငေါတန်တစ်ချက်ထပေါ်လာတယ်။ဆမ်းမုံကကြည့်လိုက်တဲ့အခါမြင်းလေးတကားပွင့်သွားပြီးမိန်းကလေးတယောက်ဆင်းလာတာကိုတွေ့လိုက်ရတယ်။မင်းကလေးမှာအနေရောင်ဝတ်စားများဝတ်စားထားပြီးခက်ထန်နေမျက်နှာထားရှိပါတယ်။သူမရဲ့မျက်လုံးများကဒေါသကြောင့်အရောင်တဖိဖိတောက်ပါနေပါတယ်။ခါထောက်ပြီးစံမိုးအောင်ငေါက်လိုက်ခြင်းဖြစ်တယ်။စံမိုးငိုင်သွားတယ်။မင်းကလေးကခက်ထန်ပြီးရက်ဆက်ကြမ်းကြုတ်ကြီးဟုထင်ရတော့လဲနမိမင်အလားလူစွာမှချောမောလှပသူလေးတယောက်ဖြစ်နေပါတော့တယ်။နေပါအောင်ရှင်ကပါကြောင့်ကျမတို့ကိုနှောက်ရှက်ရတာလေပြောပါအောင်။မင်းကလေးမင်းလာတော့မှစံမိုးတရီဝင်လာတယ်။ကျုပ်ကနှောက်ရတာမဟုတ်ဘူးမင်းတို့ကသာလူသွားလမ်းပေါ်မှာမြင်းလေးကိုမစင်မကြင်မောင်းလာခဲ့ကြတာမဟုတ်လားလမ်းပေါ်မှာမောင်းတာပဲရှင်ဟုတ်တယ်လေမစင်မကြင်မောင်းတော့လမ်းသွားလမ်းလာတွေတိုးမိတိုက်မိရင်ဘယ်လိုလုပ်မှာလဲမဖြစ်နိုင်တာရှင်မိန်းကလေးကစံမောအားစိုက်ကြည့်လိုက်တယ်ကျမဒီမြင်းလေးကိုစီးခဲ့တာနှစ်ရက်စိတ်လောက်ကြာခဲ့ပြီဒါပေမဲ့ရှင်ပြောသလိုတယောက်မှမတိုက်မိခဲ့ဘူးရှင်ကတိတိကျကျမကြည့်ပဲကျမကိုဟန်တားနှောက်ရတာရှင်မှာပြည့်ရှိတယ်ဒါကြောင့်ရှင့်ကိုပြစ်ပေးရမယ်။မိမချောလေးရဲ့စကားကြောင့်ဆမ်းမုံကတဟားအရှင်မောင်းလိုက်ပါတယ်။ရီစရာကောင်းလိုက်တာ။မင်းကပဲသူ့ကိုအပြစ်ပေးဦးမယ်ဟုတ်လား။ဟုတ်တာပေါ့။ရှင်ကကိုနဲ့မဆိုင်မဲဝင်ရှုပ်ခဲ့တာကြောင့်ကျမကိုဒုထောက်ပြီးတောင်းမရလိမ့်မယ်။ဒါမှမဟုတ်ရင်ရှင်အသက်ရှင်နေဖို့မလဲဘူး။ဘာ?ဒုထောက်တောင်းမရမယ်ဆိုသောစကားကြောင့်ဆမ်းမုံမကြည်မနှက်ဖြစ်သွားတယ်။သူ့ကဘာကြောင့်ဒုထောက်ရမှာလဲ။တကယ်ဆိုမင်းကတော့တောင်းမရအောင်ပါ။အော်ရှင်မတောင်းမှန်ဘော့ဆမ်းမုံကဘာမှမပြောဘဲနေလိုက်ပါတယ်
မိန်းကလေးတော်ပါသားတယ်ကောင်းပြီကျမအကြောင်းရှင်းသိစေရမယ်ချက်ချင်းပဲတိုက်ခိုက်ရန်ဟန်ပြင်လိုက်ပါတယ်ထို့စဉ်တခင်မလေးတခင်မလေးတချို့ကြောအခေါ်တန်များနဲ့အတူလူတယောက်ပြေးလာရောက်ရှိလာတာကိုတွေ့လိုက်ရတယ်မိန်းကလေးမျက်မှောင်ကုပ်ပြီးလှည့်ကြည့်လိုက်ပါတယ်ထို့မှသည်အနီးသို့ရောက်လာပြီးမိန်းကလေးအခါရဝပြုကစားတဆောင်လှမ်းပေးလိုက်တယ်မိန်းကလေးကစားကိုယူပြီးဖတ်လိုက်ပါတယ်သူမရဲ့မျက်နှာတွင်ထူးခြားတဲ့အရေးရောင်များဖြစ်ပွားလာတော့တယ်စားကိုခောက်ပြီးအင်ကြီးအိတ်ထဲတင်းစီလိုက်ကစားမောင်းကိုကြည့်လိုက်တယ်ရှင်တတော်ကန်ကောင်းသွားတယ်မှတ်စကားဆုံးလင်းမြင်းလင်းပေါ်သို့လှမ်းတက်လိုက်ပါတယ်အကင်းပါတဲ့မြင်းလင်းသမားကလည်းမြင်းလေးမောင်းသူနေရာသို့ခုံထွက်လိုက်တယ်။ထို့နောက်မြင်းကိုအောင်းငေါက်ပြီးဒုံဆိုင်မောင်းနေသွားလျော်တယ်။မြင်းခွာတံများကြေလောင်စွာထပေါ်လာလေတယ်။မြင်းလေသည်စမ်းမုံအနီမှာဝုန်းကနေဖြတ်တော်သွားပြီးတခဏအတွင်းမှာပဲအဝေးသို့ရောက်ရှိသွားလျော်တယ်။နေဝန်းနီမှာကောင်းငင်ပေါ်မြင့်တက်လာလေပြီးနေမြင့်လာတာနဲ့အမျှအပူချိန်ကလည်းမြင့်တက်လာပါရဲ့။နေပူလာပြီးဖြစ်၍စမ်းမုံကခတ်တုတ်တုတ်ရှောက်သွားလိုက်တယ်။သူ့ရဲ့တကူလုံးချွေးများဆူရွှဲလာတယ်။အရှိတ်အဟတ်တွေစိမ့်လန်းဆူပြေနေတဲ့တောက်ကလေးကိုတွေ့မြင်လိုက်ရတော့မှစိတ်သက်သာရရှိသွားပါတယ်။ထူတော်တဲ့ကလေးတွေခိတ္တအနာယူရန်ဆုံးဖြတ်လိုက်မိတယ်။ဆမ်းမွေရဲ့ခြေလမ်းများပိုရိပ်တက်လက်လာပါတယ်။တောက်ကလေးစီတို့ရောင်မျက်မသိရောက်ရှိသွားလေတော့တယ်။တပင်တပင်အောက်တွင်ခြေပြက်လက်ပြက်ထိုင်ချလိုက်ပြီးအမောဖြေလိုက်ပါတယ်။အရေးထင်းရောက်မှခြေပုံထွက်လာကဒီကုလုံးရွှဲရွှဲဆူသွားလေတယ်။တောက်ဟုတ်ထဲ၌အင်းမြနေလေရာဆမ်းမွေကအပူရန်သက်သာရရရှိသွားတယ်။တချိန်တစ်ခါမှမရောက်ဘူးတဲ့အရက်ဒေသဖြစ်တာကြောင့်ပဝင်းကျင်ကိုအကဲခတ်ကြည့်လိုက်မိသေးတယ်။ဒီအခါတစ်ပင်များကြမှာအဆောက်အဦတစ်ခုကိုတွေ့မြင်လိုက်ရလျော်တယ်။တောရင်း၌လူနေအင်ဂျင်တစ်လုံးရှိသည်ကိုတွေ့ရသဖြင့်အံ့ဩသွားပြီးနောက်ငေါက်ခနေထရလိုက်မိတယ်။တိတိချာချာကြည့်လိုက်တော့မှရေထိုင်သူများစွန့်ပြက်သွားတဲ့ဘုံချောင်းပြက်ကလေးတစ်ခုဖြစ်နေကြောင်းသိလိုက်ရတော့တယ်။ဆမ်မွန်အကဲခတ်ကြည့်နေစဉ်မျက်ရည်တန်များထပေါ်လာတယ်။ဘုံချောင်းပြက်လေးရှိရှိမြင်းလေးတစီရက်တန်သည်ကိုတွေ့မြင်လိုက်ရတယ်။ဆမ်းမုံမျက်လုံးပြူသွားတယ်။ထိုမြင်းလေးအောင်မြုံနဲ့သူကောင်းစွာမှတ်မိလိုက်ပါတယ်။လမ်းပေါ်၌မစင်မချင်မောင်းနေခဲ့တဲ့မြင်းလေးလေးဖြစ်နေပါတယ်။မြင်းလေးထဲမှာအနှံ့ရောက်မိမချောလေးရဲ့မျက်နှာကိုပြန်လည်မြင်အောင်လာပြီးရင်းနှီးဖော်မပြနိုင်တဲ့ခံစားချက်များဖြစ်ပေါ်လာတယ်။ထိုမိန်းကလေးကချောမောလှပသလောက်မာနခတ်တံမုံရတယ်။ဆမ်းမုံတပြင်းချလိုက်တယ်။ဒီမိန်းကလေးနဲ့ရေးဆက်မကုန်သေးပဲလာတွေ့ရတာမဖြစ်သေးပါဘူးလေတောက်ထဲ၌မိမချောလေးရှိနေခြင်းကြောင့်ကြောခိုင်းသွားရမည်လားလို့စဉ်းစားမိပါတယ်သို့သောသူ့ရဲ့ခြေလမ်းများကဘုံချောင်းပြက်လေးရှိမှမြင်းလေးစီတို့သာဦးတည်နေတော့တယ်တဖြည်းဖြည်းနီးကပ်သွားတဲ့အခါစကားသံများထပေါ်လာတာကိုကြားလိုက်ရတယ်သူ့ရဲ့ထောင်ချောက်တဲကိုရောက်လာပြီဟုတ်တယ်ဒီခါလေးအပြတ်ရှင်းကြည့်ရမယ်ဆမ်းမုံကောင်းနှပန်းကြည့်သွားတယ်ပဝင်းချိန်ကိုကြပြကြရကြည့်လိုက်မိတယ်မိမချောလေးကသူ့အဖို့မကြည်မနဲ့ဖြစ်ကဒုက္ခပေးဖို့စူးစမ်းခြင်းမေလောသူ့ရဲ့အနီးအနား၌လူသူတစ်စုံတစ်ယောက်မှရှိမနေပါအနေရရဲ့အရေးရောင်ကိုစိုးစင်းများပြီးမတွေ့ရပါဘလို့ဖြစ်တာလဲသူတွေ့တော့နေစင်မှာပဲအဝေစားလီတို့တန်းများထပေါ်လာတယ်တစ်ပင်များချာမှလူရိပ်များဖြစ်တန်းသွားသည်ကိုတွေ့လိုက်ရပါတယ်စမ်းမုတ်ရင်ထိတ်သွားတယ်ကြားလိုက်ရတဲ့စကားများရာသူ့ဟာဒုက္ခပေးမည်မဟုတ်ပဲမိမချော်လီဟာဒုက္ခပေးဖို့ကြံစည်နေခြင်းဟုသဘောပေါက်သွားတော့တယ်ဆမ်းမုတ်ကပြကရရှိထူးသွားလိုက်တယ်ဘုံချောင်းရှိမှထူးခြားတဲ့အတန်တမျိုးထပ်ပေါ်လာပြီးချက်ချင်းပြန်လေတိတ်ဆိတ်သွားတယ်ဆမ်းမုတ်အလောတကြီးသွားလိုက်ရင်ဘုံချောင်းပြက်လေးရှိသူရောက်ရှိသွားတယ်ဤတွင်ညင်လင်းနေပေနိုင်ညင်လင်းမောင်းသမားလဲကြသည်ဆုံးနေသည်ကိုအတိုင်းသာတွေ့လိုက်ရတယ်ဆမ်းမုတ်ကြောင်အန်းဖြစ်သွားတယ်မကြသေးမီကအသက်ရှင်ရတွေ့ခဲ့ရတဲ့ညင်လင်းမောင်းသမားကယခုတော့တည်ဆုံးသွားပြီဖြစ်ပါတယ်မြင်းလေးသမားခံလိုက်ရမည်ဆိုရင်မိန်းကလေးရောမိသူရှိမည်နီပဝင်းကျင်၌မိသူမှရှိမနေပါမိမချောလေးကိုလည်းမထေရပါဆံမုံစိတ်ပူသွားပြီးဘုံချောင်းပြက်ထဲပြေးဝင်ရှာဖွေလိုက်တယ်ဘုံချောင်းပြက်ထဲ၌ပျက်စီးနေပြီဖြစ်တဲ့ပရိဘောကအဟောင်းများကျိုးပဲ့နေတဲ့နေရုပ်ထုများပင့်ကူပားမြင်အိမ်များရှိနေပါတယ်လူသူတစ်စုံတစ်ယောက်မှမထေရသည်မိန်းကလေးဘယောက်သွားဤလဲဆံမုံပေါ်ရေးစိတ်ပူလာတယ်ထို့စဉ်ဘုံကျောင်းအနောက်ဘက်မှာစကားသံများထပ်ပေါ်လာသည်ကိုကြားလိုက်ရပါတယ်။ဆမ်းမုံကပြကရသွားကြည့်လိုက်တဲ့အခါသူမျောလိနေတဲ့မိမချော်လေးအားတွေ့လိုက်ရတယ်။မိမချော်လေးကတယောက်တည်းမဟုတ်ပဲအဖော်သုံးယောက်ရှိနေပြီဖြစ်တယ်။သို့သောထိုလူသုံးယောက်ကလက်နက်ကိုစီကင်ဆောင်ထားချတဲ့ဖြစ်မိတ်ဆွေများမဟုတ်ပဲရန်သူများဖြစ်နေကြောင်းထင်ရှားနေပါတယ်။မိမချော်လေးကဒေါသထွက်ပြီးမျက်နှာနှီးမြန်နေပါတယ်။ဟုတ်ကြံရှင်ကသစ္စာဖောက်တာပေါ့ဟုတ်လား။
ตัวมาเหยียดสกาโซเนี่ยอยากยังวิสัยทัศน์ดูที่เอาก้าตัวบ่จ้าสัวจ้าเชี่ยมอะไรเด้ตะเคียนมาลีโก้ที่ลูกมาไม่เคยเห็นเปรอมาข้อลุ่มยาวุสุระเจ้าตีราบอบยาเก้เจ้าดูลูกเจเน่พี่สีไปมาละอัตตะตีเข้ามาละใจเด็ดลังวิชีบะเจ้าลูกมาไม่เมื่อเช้าเลยอะซาลาไปดูพี่จ้าสามโมงมันมีอะไรเด้และสัตว์ตัวที่ลูกก้าลาลิงคอร์อาโก้ไม่เมื่อเช้าเลยอะเชี่ยมอะไรเด้ฮู้จังฉันก็จะมาอวดเทียนตีนี่อาโก้ เจ้าข้าเจ้าเชนีบินเอตูเร่ตะเคียนมาลีเอตายมีน่ะมาเขียวสุระเจ้ามาตีเวนีบ้ามลาบยาทับไปเม่เจ้ามาอาโกโกด้านยีนองาชินีโดตะเคียนมาลีพามยาจะนายมาเลยบยาฮู้จันเนอตูไล่บาลาดูเนียวมาเซนจันเนม่าเทียนชานีเดด้านยีนองพี่จาวตียายสัมพงกาไม่เมื่อเช้าเลยจ้าปุยสิบุตรอร่อยเซนจันด้านยีนองมาไต่โลกาไนจึงเลยจะสานีเกจ้าดีมาจ้าบีพี่เจเนเมจีไต่ตามามยาพี่จาเร่ ทำยังไงตาเป็นยาชีวีสิ่งที่ยาลูกได้จ้าตัวเจ้าในเมื่อเป็นยาจ้าดูมีอาพิเตสามโมงสิบวันเองไม่กลิ่นเยสกาดันทับปอลาร์เลยฉันเบิกอาสบยาที่คอลาร์เลยจะมาคุยใส่เมทโนล่ะตัวมาเยสกาเจ้าท่านยีนเอาตัวบ่ตัวจ้าลีเลยตีจะมีเทนเออเอาเงี้ยเจ้าก็ชิดูลันทัลลาร์เลยสามโมงแล้วไปจีมินีนายน้อยที่เชลัยอบอยเย่ป้องเวนิยามาคอนทัลลาร์ลีรอเลยสามโมงเช้าลาร์กูมีเลย ฮูจันโอ้เราลุชาชาพี่ตัวจ้าเร่ไม่ยอมเล่นเบ้เอาเสียบอลาวีฮูตัวตัวพี่เอเชนเจนจีไลจ้าเร่สามองกาเมงลีเชอรี่ก้าวไปพิวไลเด้ขมยารุนายท้าซีนีลูบูมาเส้นห้าจ้าวันเนียบยาเจ้ากะลับไปจีนีมามฮับบูฮูจันอาจะเข้าไลเด้ไม่เป็นไรพะเจ้าคุณเนี่ยมาใส่ในกิสารีเด้คุณชอบที่อะไรเลยสามองกาเข้าหาชาไลเด้ชอบจ้าเชี่ยมาจีต้องยองกาเมงลีเดียวกูไว้มีเจ้าข้าไปนีรากูที่วายะ เจ้ากะกูเนี่ยมาใส่มือโซบีทำมาตัวเจ้ามาอูเมื่อตีเจ้ามีเทนเน่หูจ้างอาชีดูไรเด้ช่วยเจ้ยี่ลีป้าอ๋อไม่แม้จะเป็นจุไรบ้าท่านี่นามาอาชีพเชิดตัวป้าจีก้าเปล่าเลยยาหนีเชิดตัวป้าอ๋อก้าเก้ามีเชเชนเชิดตัวนั่นทวีสามโมงเนี่ยมีเนเชนใส่ไรบ้าเลยสามโมงก้าตีจีเรียมีเนชาเน่ใส่จีนีบ้าเลยตัวก้าตั้งดีหน้าเต็งจ้าเกดีมันดอเลยใจเป้ดีจงเนี่ยบ้าลาเลย ตั้งแต่เนี่ยต้องอยู่กับตัวถัดตั้งอยู่ใจไปส่วนใหญ่ที่กูเลยจะบอกมาจ้าไปเชื่อคุณหรอไม่เมื่อเช้าเลยอาคุณยิ้มสูงเลยตั้งแต่เนี่ยต้องอยู่ไปฉันตัวกูยังใส่ยาหรอมาพี่ป่าเลยทูเจ้าจะยังกูทบบอกไปฉันใส่ยาอัดเต็มยันทาร์เลยเด้ป้าอ๋อก้าสามโมงอาที่ส่งกองส่งเกี่ยวกับจีไรเด้ไม่กับป้าเจ้าเงยเงยเนี่ยตีจีนีอาโก้สามโมงเปลี่ยนเลยป่าเลยขมยาป้าจะไหนมาโม่เลยอ๋อ เมื่อไรก็ตีจีนีอาบอกเก้ามิลลิตรีตาทาบิโรป้าอ๋อก้าท้ากูต้องมีอยู่เบ้ระวังนะเพื่อสลองต้องมีก้าซาดินจะเข้าไรเด้สามโมงอาลุงเอกลิตรีอาโปเทนเตตีตัวบอชีเด้สามโมงอาชิชิวิวิซึ่งสามนี้เบ้ละดีเนทูจ้าไรเด้ป้าอ๋อเย่ละว่าใหญ่ใจชาวนามีสามโมงเย่ละดีก้าป้าอ๋อเย่ยันน่าจะเดือดโจวินตัวเราเร่ป้าอ๋อจะเช็ดตาอ๋อนายมีมีบอบเป็นหลานเลี้ยจ้าตัวก้า แต่ที่เลือดอะไรฮู้จันเนี่ยไปดูกะภาษาฮ่องกงพิจารณาเลยไม่เมื่อเช้าเลยก็เชื่อมอะไรเด้ฮู้จันฉันขอลาเรื่องลูกเด็กกะแล้วบอกกะลูกเดียวเราจะต้องมาจ้าวลาเชนตัวมาเยสกาจ้าฮู้จันเนี่ยไปดูคำยืนตัวจ้าตะเกิดดูสามองเลยอันตรายพิจารณาเลยเก๋ไปไปเลยใช่ไหมจะมาเกี่ยวกับจะมาบ้าตาพิเศษบ้างไหมไม่เมื่อเช้าเลยก็ไปไปข้างในเด็กค่ะสามองของกาชาในเด็กยิ่งมาหน้าสวยไปะ ตัวเราก็จะมองทบีบ้างไหมไม่เมื่อเช้าเลยก็ยังมองกูตัวเลยฉันก็จะมาเอากูนี่เช่นนี้เอาละจ้าอ๋อจะมากะพี่เพื่อพี่บ้าสุราเรามาฉันก็อาจจะกูนี่เช่นนะพัตตาพอลเลยเช่ฮะเจ้ากะไม่เมื่อเช้าเลยไม่กูจ้าสมมติมีตัวพยายามยามติพี่ตัวเลยอะไรไม่เมื่อเช้าเลยก็น่าสนใจจะมาเอากูนี่เจ้านามเขาปุ๋นอ๋อฉันจะตัวเนี่ยฉันกูนี่ละจะคุกคุกพี่ตัวเองจะมาเนี่ยมาใส่มือสมมติคำยันตัวเลยเด้ ตัวต่อฉันก็จะมาช่องทางตัวเลี้ยงแต่พอทางที่อาจจะมีพี่กูยืนลักษณะเนี่ยใส่เวกูยืนส่งเท่าไรเด้กี่สามสิบบาทประตูเว็บพี่เพื่อไม่ได้เอาเลยเนาะเจ้าก็รับไปจีนีมาเหอะบุป้ายก็หาใจเชื่อมอะไรเด้มิงก็ตัวเองก็จะเดียวบอกเขาละมิ้นพะเล้าจีเจนายมาเลยเปลี่ยนเนี่ยชีตัวคงเวลาเด้สมองก็ยังตามไปบีแล้วที่ตัวลงจะเท่าไรเด้ทุ่งแตงกวาทุกข์ก็จะใช้เนี่ยมันนะคะต้องอยู่ละชิวนี่รู้เว็บใช่ไหม
မိမချိုးလေးရဲ့စကားတန်းထပ်ပေါ်လာလေတယ်။စမ်းမုံကြောင်အန်းဖြစ်သွားတယ်။သူကပ้าအော်အားအနားယူလိုက်တဲ့တိုင်းခွက်ဖြင့်ပ้าကြီးအားတက်ခတ်လိုက်ခြင်းမဟုတ်ပါလား။ထိုတိုင်းခွက်ကအစမ်းထွက်မြတ်တာကြောင့်တယောက်ကိုအနားရခဲ့သဖြင့်နောက်တယောက်ကိုလည်းအနားယူနိုင်လိမ့်မယ်လို့မျှော်လင့်ထားတယ်။မိမချိုးလေးရဲ့အော်ပြောသံကြားလိုက်ရတဲ့အခါရင်ထိတ်သွားတယ်။ထိုအချိန်မှာပဲသွားစံပ้าကြီးကစမ်းမုံထိုးသွင်းလိုက်တဲ့လက်သီးကိုအသားအရရှောင်နှိမ့်လိုက်ပြီးစမ်းမုံအားလက်ဝါးနဲ့ရိုက်ချလိုက်တယ်။မိမချောလေးရဲ့စကားတန်ကလောင်ပြောင်းသလိုရှိတော်လဲဆမ်မုံအားတတိပေးလိုက်သလိုလည်းရှိပါတယ်ဆမ်မုံကတတိထားနေလိုက်ပြီးသားပ้าကြီးရဲ့လက်ဝါးရိုက်ချက်ကြောင့်ဒုက္ခရောက်မှသွားခြင်းဖြစ်တယ်နောက်တော့ခြေတလန်းဆုပ်ပြီးရှောင်မိလိုက်တယ်ထို့တိုင်ပ้าကြီးရဲ့လက်ဝါးကသူ့ရဲ့ဝဲဘက်ပခုံးကိုရိုက်ချမိလိုက်တယ်အချိန်မီရှောင်နှင်းခြင်းသာမပြုတ်ပါလေရုံဝတဲ့တဲ့သို့အရိုက်ခရမြင်းဆိုပါကလက်ဝါးတစ်ချက်ထဲနဲ့အသက်ပြောက်သွားလိမ့်မှာဖြစ်ပါတယ်ဆမ်မုံမသေးမကွဲညှဉ်းညူပြီးတရင်တရင်နဲ့နောက်ဆုတ်သွားရတယ်။ပ้าကြီးကဟားတိုက်ရှင်မလိုက်တယ်။မလောက်လေးမလောက်စားပညာလေးနဲ့ငါတို့ကိုလာဆန်းတာတည်ခြင်းလို့ပဲဖြစ်မယ်။ဆမ်မုံကခံပြင်းမိသလိုအရှက်ကြီးရှက်သွားတယ်။ချက်ချင်းပဲပ้าကြီးနဲ့ရင်ဆိုင်တိုက်ခိုက်ရန်ဟန်ပြင်လိုက်ပါတယ်။သို့သောမိမချောင်းလေးကသူ့ရဲ့ရှိသူရိတ်ခနဲရောက်ရှိလာပြီးပ้าကြီးအားရင်ဆိုင်လိုက်တယ်။ဟူချန်ကလည်းရှိတိုးလာတယ်။မိမချောင်းလေးကငေါ့လိုက်တယ်။ဟူချန်ရှင်အတွက်အသက်ညာဆုံးအပြစ်ပေးမယ်။ကိုကိုကိုအဆုံးစင်လိုက်ပါဟူချန်ကရှင်မလိုက်တယ်တခင်မလေးအခုချိန်ထိဘဝင်မြင့်တော့မဲလားကျုပ်ကခီးမဆိုင်လို့အခုလိုလုံနေတာပေါ့ကဲကျုပ်တို့လိုချင်တဲ့ပစ္စည်းကိုပေးမလားအသေးခံမလားကြိုက်တယ်လန်ရွှေပါမိမချိုးလေးကမပြုံပြုံလိုက်တယ်ကောင်းပြီကျမရွှေမယ်ရုတ်တရက်ရှိထိုးလိုက်တယ်မိတန်တစ်ချက်ထပ်ပေါ်လာပြီးပါဟုတ်ရဲ့ပါပြင်မှာနေရတဲ့လက်ငါးချောင်းရထင်သွားတော့တယ်ဟူချန်အံ့ဩသွားပြီးကြပြကြရနောက်ဆုတ်လိုက်တယ်ပ้าကြီးတော့ပါသွားတယ်ဝင်ကြသေးတာပေါ့ဒါတလန်ဆွဲထုတ်ပြီးမိမချိုးလေးထံပြေးဝင်တက်ခိုက်လိုက်ပါတယ်ဟူချန်ကလည်းတမြောင်တလန်နဲ့ခုံဝင်လာတယ်နှစ်ယောက်ပေါင်းပြီးမိန်းကလေးအားတက်ခိုက်လိုက်ကြခြင်းဖြစ်တယ်စမ်းမုံထိတ်လန့်သွားတယ်တတိထားကြပြကြရအော်ပြောလိုက်တော့လဲနောက်ကျသွားပြီဖြစ်တယ်မိမချိုးလေးကဟူချန်တို့ရဲ့တက်ခိုက်မှုကိုခံလိုက်ရပါတယ်သို့သောတကယ်တမ်းဒုက္ခရောက်သွားသည်မှာပ้าကြီးနဲ့ဟူချန်တို့ဖြစ်ကြတယ်ရှင်တို့မှအပြစ်ရှိနေပြီသူမလက်ဝေရှမ်းလိုက်တာနဲ့စူးရတဲ့အော်ဟစ်တန်များထပ်ပေါ်လာတယ်။ဟူချန်နဲ့ပ้าကြီးတို့ကအနောက်သို့လွင့်စင်ပြီးညီပေါ်သို့ဘိုင်းကနေဘိုင်းကနေလဲကျသွားကြလေတော့တယ်။မမျော်လေးနဲ့အဖြစ်ပြက်ကြောင့်စမ်းမုံပစက်အဟောင်းသာဖြစ်သွားလေတယ်။သူအာမေရဲ့အတန်ပြုတ်မိလေတယ်။မိမချော်လေးရဲ့တိုင်းပညာကကြောက်မက်ဖွယ်ကောက်အောင်ထက်မြက်နေတာကိုတွေ့မြင်လိုက်ရသည်မဟုတ်ပါလား။ပ้าကြီးနဲ့ဟူချန်တို့ကသူ့ရင်နဲ့လဲကျနေကြတယ်။သူတို့ကင်ထားတဲ့ဓာတ်များကသူတို့ရဲ့ရှင်ဝါနိုင်ပြန်လည်ဆိုင်ဝင်နေပါတယ်။ရုတ်တရက်ဆိုရင်ကိုကိုကိုအဆုံးစီရင်လိုက်ပုံမျိုးဖြစ်နေပါတော့တယ်။မိမချော်လေးကစမ်းမုံဘက်သို့လှည့်ကြည့်လိုက်တယ်။နောက်တစ်ခါကိုနဲ့မဆိုင်မဲဝင်မရှုပ်ပါနဲ့။သူမကခက်ပြက်ပြက်ပြောလိုက်တယ်။စမ်းမုံမကြည်မနဲ့ဖြစ်သွားတယ်။သို့တော့မြည်တို့ပြက်မျိုးရမြန်မသိအောင်ဖြစ်နေပါတယ်။မိမချော်လေးကအမှုမထားတော့ဘဲထွက်သွားရန်ဟန်ပြင်လိုက်တယ်။စမ်းမုံလှုပ်လှုပ်ရှားရှားဖြစ်လာပါတယ်။မိမချော်လေးလှည့်ကြည့်လာတယ်။ရှင်ဘာပြောချင်လို့လဲပြောပါဆမ်မုံအန်ချိန်လိုက်ပါတယ်ကျုပ်ကမင်းကိုဘယ်တော့မှမကူညီတော့ဘူးဆိုတာမှတ်ထားပါရှင်မကြင်မချမ်းဖြစ်နေတာကိုနေပါအောင်ကျမကရှင့်ရဲ့အကူအညီကိုလိုအပ်မယ်လို့ရှင်းထင်နေရလားဆမ်မုံအန်ချိန်ထားလိုက်တယ်မဲမဲချော်လေးကကျမနဲ့မပတ်သက်မိအောင်နေပါမယ်လို့ရှင်ပြောအမှားရှင်ဒီကနေ့ကျမစိတ်ကောင်းဝင်နေလို့ရှင်လဲတတ်တာသွားတယ်ဆိုတာမှတ်ပါဆမ်မုံကသူမစီးနှင်းလာတဲ့မြင်လဲအားဒါစီခဲ့ပူပါတယ်သူကိစ္စကသူမကနောက်ဆက်ခံခဲ့ခြင်းဟုယူဆထားပုံရတယ်။စမ်းမုံမကြည်မနှံ့ဖြစ်နေစင်မှာပဲမမချော်လေးကခြာကနေလက်ထွက်သွားစပြုတ်လေတော့တယ်။စမ်းမုံဟန်တာချင်မပြုတ်တော့နောက်နောက်မိန်းကလေးနဲ့ပတ်သက်ချင်မပြုတ်တော့ပဲရှောင်ရှားဖို့ဆုံးဖြတ်လိုက်ပါတယ်။ငါကိုယ်တိုင်ကမနေတတ်မထိုင်တတ်လို့အခုလိုဖြစ်ရတာတော်ပြီစမ်းမုံလည်းထက်သွားရန်ဟန်ပြင်လိုက်စဉ်မလန်မကန်မှလှုပ်ရှားမှုတစ်ခုတွေ့မြင်လိုက်ရပါတယ်။သူ့ရဲ့လက်ချက်နဲ့တတိလက်သွားတဲ့ပါအော်မှာပြန်လေတတိယလာချင်းဖြစ်တယ်။ပ้าအော်ကလူလိန်ထလာပြီးဟိုးဟိုးတီတီကြည့်လိုက်တယ်။ပ้าကြီးနဲ့ဟူချန်တို့တွေးအိုင်နဲ့လဲကျနေပြီးမိမချော်လေးကထထွားရန်ဟန်ပြနေတာကိုတွေ့ရရင်မြေပေါ်ကျနေတဲ့ဓားကိုကောက်ယူပြီးမိမချော်လေးအားပြပောက်လိုက်ပါတယ်။စမ်းမုံထိတ်လန့်သွားတယ်။ဟေးတတိထား။အော်ပြောရင်မိမချော်လေးထံသို့ပြေးသွားကတွန့်ထုတ်လိုက်တယ်။မိမချော်လေးရဲ့အသက်ကိုကယ်တင်ရန်ကြိုးစားလိုက်ခြင်းဖြစ်ပါတယ်။မိမချော်လေးကခြာကနေနောက်လေကြည့်လိုက်ပြီးစမ်းမုံပြေးဝင်လာတာကိုတွေ့ရင်သူမအားရမူတော့မီထင်မှတ်ပြီးလက်ဝါးနဲ့ရိုက်ချပစ်လိုက်တယ်။
မမျော်လင့်မဲ့တိုက်ခိုက်ခံလိုက်ရခြင်းကြောင့်စမ်းမုံမရှောင်နိုင်တော့ချေစမ်းမုံကလက်ဝါးရိုက်ချက်ခံလိုက်ရတဲ့အပြင်နောက်သို့လစ်ဆင်သွားချိန်၌တမျောင်ပြစ်လွတ်လာတဲ့လမ်းတွင်ရှိနေပြီးမမေချော်လီအားအကာအကွယ်ပေးထားတဲ့ကဲ့သို့ပြစ်လွတ်လာတဲ့တမျောင်ကသူ့ရဲ့ကြောပြင်၌စိုက်ဝင်သွားလျော်တယ်။စမ်းမုံမြည်သူများမကာကွယ်နိုင်တော့ပါ။ပြင်းထန်သောတိုက်ခိုက်ခံလိုက်ရပြီးနောက်ကျော်ရင်
ကျင်းတော်လေတန်ရှင်းတရမှုရှိပါတယ်ဖွင့်ထားတဲ့ပရင်ပေါင်မှာလျောင်းကြီးများတဝင်နေတယ်ငါဖေရောက်နေရပါလေခပြားကရလူလိန်ထလိုက်ရသူပြန်လေလေးကြသွားတယ်ကြောပြန်တလျှောက်လုံးနာကျင်းသောသဖြင့်မျက်နှာကြီးရှုံးမဲ့ပြီးညှိတော်မိလေတယ်ရှခုမှာသူတန်ရရထားကြောင့်သတိပြုမိရာကြောင့်ကျုံတွေ့ကြရတဲ့ဖြစ်ပျက်များကိုပြန်လေအမရလာတယ်သူကမင်းကလေးဟာကုညီခဲ့ခြင်းဖြစ်တာကြောင့်အထင်မှားပြီးတိုက်ခိုက်ခံရတ
ငါမသိတာအတော်ကန်ကောင်းသွားတာပဲကန်ကောင်းရွှေသာအသက်ရှင်နေခြင်းဖြစ်တယ်သို့တော့သူ့ရဲ့တကူလုံးအာရင်ကုန်ခံပြီးမောပန်းနန်းရွယ်နေသည်ဟုခံစားရပါတယ်ခြေလက်များမသေးခြင်းတော့ပါအိယာထဲ၌သာလဲလျောင်းနေလိုတော့တယ်သူ့အမည်သူကကဲတင်ခဲ့ပါသနီးဤနေရာသို့လျှောက်အောင်မည်သူကခေါ်ဆောင်ခဲ့ပါသနီးစံမုံတွေးတော့နေစဉ်ညင်သာပေါက်ပါတဲ့ခြေတန်းများထပ်ပေါ်လာပါတယ်စံမုံကောင်းထောင်ကြည့်လိုက်ရင်လူတစ်ယောက်ကအခန်းတွင်းသို့ဝင်ရောက်လာတာကိုတွေ့လိုက်ရတယ်။ထိုလူကအနဲ့ရောင်ဝဲမိမချော်လေးဖြစ်နေပါတော့တယ်။စမုံမျက်လုံးပြူးသွားတယ်။သူကကူညီခဲ့တဲ့သူအားမောက်မာစွာဆက်ဆံပြီးလက်ဝါးနဲ့ရိတ်ချခဲ့တဲ့မြင်းလေးနဲ့လိုက်ပါလာတဲ့တိုင်းပညာရှင်မိန်းကလေးဖြစ်နေသည့်တကားမိမချော်လေးရဲ့လက်ထဲ၌အငွေတစ်ထောင်ထောင်ထားနေတဲ့စားစရာပုဂံများထည့်ထားတဲ့လင်မန်းတစ်ချပ်ပါလာတယ်။စမုံသတိရနေသည်ကိုတွေ့လျင်ပြုံးပြလိုက်ပါတယ်။ရှင်သတိရနေပြီကိုလက်ဆက်သက်တော့ကျုပ်ကိုကဲတင်တာမင်းကိုဟုတ်ပါတယ်ရှင်စမုံအန်ချိတ်လိုက်ပါတယ်ကျုပ်ကမင်းနဲ့မပတ်သက်ချင်တော့ဘူးရှင်ကျုပ်ဒီနေရာကထွက်သွားမှဖြစ်မယ်စမုံလူလိန်ထားလိုက်တယ်သို့တော့ကြောပြင်းနိုင်မခံမရက်နိုင်အောင်နာကျင်သွားပြီးအားရင်မရှိတော့လေတော့ကြောင့်လွတ်ခနဲ့អော်လိုက်မိတယ်အိယာပေါ်သို့ပြန်လဲလဲချသွားလိတော့တယ်မိမချော်လေးပြပြတလဲလဲဖြစ်သွားတယ်အိုးရှင်ရင်နောက်ကြောင့်မှဒဏ်ရာရထားတယ်လှုပ်လှုပ်ရှားရှားမလုပ်ပါနဲ့ရှင်လက်ထဲမှာလင်မန်းကိုချပြီးစံမုံအားဖိမလိုက်တယ်။တက်ဆက်ထဲမှာပဲတောင်းမှန်လိုက်ပါတယ်။ရှင်ကကျမကိုစေတနာနဲ့ကူညီခဲ့ပေမဲ့ကျမကစော်ကားသလိုပြုမှုမိတာတောင်းမှန်ပါတယ်ရှင်။စံမုံအံ့ဩသွားတယ်။ထိုမင်းကလေးကမမာနာကြီးပြီးရက်ဆက်ကြံ့ညုတ်သူဖြစ်တာကြောင့်ဘယ်တော့အခါမှအမားကိုဝင်ချတောင်းမှန်မိသူမဟုတ်ဟုသူယုံကြည်ခဲ့မိပါတယ်။မင်းကလေးကကျမနာမည်ရွှေရှန်လို့ခေါ်ပါတယ်။ကျမမှာအရေးကြီးတဲ့ကိစ္စတစ်ခုရှိနေတာကြောင့်တိုင်းလောကထွက်လာခဲ့တာပဲရှင်မြင်ရတဲ့အတိုင်းကျမအနေနဲ့ရင်းနှီးနေတဲ့လူတွေကတော့ကျမကိုဒုက္ခပေးဖို့ကြိုးစားနေကြတာဘသူကမှမယုံနိုင်အောင်ဖြစ်နေရပါတယ်ရှင်ကိုမချီမငံဆက်ဆံမိတာတောင်းမှန်ပါတယ်ရှင်စမ်းဖို့ငင်သွားပါတယ်ရှင်နှင်းမှဒေါသစိတ်များမကြည်နပ်မှုများညီတိနေရာရောက်ရှိသွားပြီးမသိနိုင်တော့ပါဟူးချန်းတို့လူစုကမင်းကလေးအားအကောက်ချံခဲ့သည်မှာမျက်မြင်ကိုတည်မဟုတ်ပါလားမင်းကလေးသူမဟုတ်ရိုရှန်ကပကံလုံးတစ်လုံးယူလိုက်တယ်။ရှင့်အတွက်စီးကြိုလာပါတယ်။တောက်လိုက်ပါအောင်ရှင်။စံမောတပြင်းချလိုက်တယ်။ယခုလိုဆိုတော့မင်းကလေးကမစိုးလာလို့တွေးမိတယ်။သူ့ရဲ့ဝေဒနာတသက်ပြောက်ခြင်းဖို့လဲအရေးကြီးနေသည်မဟုတ်ပါလား။သူညင်းမနေတော့ကျေးဇူးပါပဲဗျာ။စီးပကံကိုယူပြီးတောက်လိုက်ပါတယ်။စီးကအနှံ့ဆိုးပြီးခါလာပါတယ်။မြည်တို့ပင်ခါပါစီစံမောချိန်မိတ်မျိုးချလိုက်ရတယ်။စီးရည်များဝမ်းမိုက်တဲ့ရောက်သွားတာနဲ့တကူလုံးနှွေးနှွေးဖြစ်သွားကကြောပြင်းမှာနာကျင်နဲ့ဝေဒနာလေးသက်သာသွားတယ်။ရွှေရှံတပြင်းချလိုက်တယ်။ကျမကြောင့်ရှင်ဒုက္ခရောက်ရတာတောင်းမှန်ပါလေရှင်။မင်းကလေးကထပ်ပြီးတောင်းမှန်လာပါတယ်။စောင်းမောင်းကောင်းကရှမ်းလိုက်တယ်။ကိစ္စမရှိပါဘူး။ကျုပ်ဘလို့မှသဘောမထားပါဘူး။ကျုပ်ရဲ့စေတနာကိုမင်းနားလည်ရင်ပြီးတာပဲ။ရွှေရှံစိတ်မကောင်းတဲ့အသင်ဖြစ်ပေါ်နေပါတယ်။မဟုတ်သေးဘူး။ရှင်ဝန်ကျမလဝါတစ်ချက်ရိုက်လိုက်မိတယ်။ကျုပ်ဘလို့မှသဘောမထားပါဘူးဗျာ။ပြီးတော့ရှစ်မှာရွှေရှံမျက်နှာပြည့်နေတဲ့ဖြစ်စံမုံအံ့ဩသွားတယ်။အမားရွံ့တစုံတစ်ခုဖြစ်နေပြီဟုနားလည်လိုက်ပါတယ်။ရွှေရှံကရှင်သာမကူညီရင်ကျမဒုက္ခရောက်သွားမှာအမှန်ပါပဲ။ပောက်ော့ပြစ်လိုက်တဲ့ဓာတ်ကယူယူဓာတ်မဟုတ်ဘူး။အစိတ်လူလာတဲ့ဓာတ်ရှင်။ကျမသာအမှတ်တမဲ့ဖမ်းယူထားလိုက်မယ်။ဒါမှမဟုတ်လောဝါနဲ့ရိုက်ထုတ်လိုက်မယ်ဆိုရင်အစိတ်မိသွားမှာအမှန်ပဲ။စံမုံမျက်လုံးပြူသွားတယ်။ပောက်ော့ပြစ်လိုက်တဲ့ဓာတ်က
သူ့ရဲ့ကြောပြေနိုင်ထိမှန်ခဲ့သည်မဟုတ်လားဤသို့ဆိုရင်သူအစိမ့်မိနေပြီဖြစ်ပါတယ်ရုရှန်ကအစိမ့်ကရှင်ရဲ့အသက်ဆုံးရှုံးရတဲ့အထိဒုက္ခမပေးနိုင်တော့ပါဘူးရှင်ကျမအချိန်မီကုသပေးခဲ့ပါတယ်ဒါပေမဲ့ဘာဖြစ်လဲဗျအစိမ့်ကအသက်အနေရမဖြစ်နိုင်တော့ပေမဲ့ရှင်ရဲ့အတွင်ဟာထုတ်ဖို့အသုံးပြုလို့မရအောင်ရုရှန်ကမျက်နာပူပြီးရှေ့ဆက်မပြောတတ်အောင်ဖြစ်သွားလေရောတယ်တိုင်းသမားတယောက်ဖို့အတွင်ဟာဆုံးရှုံးသွားခြင်းကအသက်တည်ဆုံးခြင်းနဲ့အတူတူပဲမဟုတ်ပါလားစမောထိတ်လန့်ဖြစ်သွားတယ်သူအလန့်တကြားရေရွတ်လိုက်တော့လဲစကားကိုစောင့်အောင်မပြောနိုင်ရှာတော့ပါကျုပ်ရဲ့အတွင်ဟာဟုတ်ပါတယ်အစိမ့်ကြောင့်ရှင်ရဲ့အတွင်ဟာဆုံးရှုံးသွားရပါပြီရှင်ကတာမန်လူတယောက်လိုဖြစ်သွားပေမဲ့မကြခင်မှာရှင်ရဲ့တိုင်ဟာပြန်ရအောင်ကျမစူးစမ်းနေပါတယ်ရှင်စမောငိုင်းသွားတယ်ရခင်ကဆိုရင်ဖခင်ကြီးရဲ့ဆန္ဒကြောင့်၎င်းကိုရင်က၎င်းဝါသနာပါခြင်းကြောင့်၎င်းတိုင်းပညာကိုစူးစမ်းသင်ယူခဲ့ပါတယ်တိုင်းပညာပြည့်စုံခဲ့တော့မှတိုင်းသမားတယောက်အဖြစ်တိုင်းလောက၌ကျင်းလည်ချက်စားရန်စိတ်ကူးလုံးဝမရှိခဲ့ပေဖခင်ရဲ့ဆန္ဒကြောင့်မိမိရဲ့ဝါသနာကြောင့်သာဖြစ်ပြီးတိုင်းပညာမှာအရေးကြီးတဲ့ကိစ္စတစ်ခုဟုသဘောထားခဲ့သည်မဟုတ်ပါယခုအချိန်မှာတော့တိုင်းပညာကသူ့အတွက်အရေးကြီးဆုံးဖြစ်နေပါတယ်ထက်မြက်တဲ့တိုင်းပညာရှိပါမှနေဝင်ကန်းချုံနဲ့ရင်ဆိုင်နိုင်မည်ဖြစ်ပြီးဖခင်ကြီးအားကဲတင်နိုင်လိမ့်မည်ဖြစ်ပါတယ်အလုံးအရေးကြီးပြီးလိုအပ်နေချိန်ရောက်မှတိုင်းပညာဆုံးရှုံးလိုက်ရသည်မှာဝမ်းနည်းစရာကောင်းလာပြီတော့တယ်ဆမ်မုံအလုံးတရာခြေခွဲသွားပြီးစိတ်တက်ကြစွာညှိတာလိုက်တယ်ဒုက္ခပါပဲဗျာအခုချိန်မှဖြစ်ရလေဗျာရုရှန်စိတ်မကောင်းဖြစ်နေပါတယ်ရှင့်ရဲ့တိုင်းစွာပြန်ရအောင်ကျမကြိုးစားနေပါတယ်ခဏတော့တိခန့်စေချင်ပါတယ်ရှင်ဆမ်မုံတက်ပြင်းချလိုက်ပါတယ်အင်းလေဖြစ်လာပြီးမှတော့ဘယ်တက်နိုင်တော့မှာလဲကန်စီမံရပေါ့ဗျာကန်တရားကကျုပ်ကိုကြောက်ကြချင်တော့ဒီလိုဖြစ်လာရတာပေါ့လေရှင်ပိုက်စာနေမယ်ဆမ်မျိုးတော့လိုက်ပါအောင်ရှင်ကျေးဇူးပါပဲဗျာဆမ်မုံပိုက်စာနေသည်ကအမှန်ဖြစ်ပါတယ်ဆမ်မျိုးပကံကိုယူပြီးတောက်လိုက်ပါတယ်ဆမ်မုံကစားတော့ပြီးစီးသွားရင်ရုရှန်ကပကံခွဲရောက်များတင်စီပြီးတိတ်ဆိတ်စွာပြန်လည်ထွက်ခွာသွားတယ်ဆမ်မုံဒီလေစေးတော့လိုက်ရသည်အပြင်ဘိုက်ဝါသွားပြီးဖြစ်၍မြက်ခုများလေးလံလာကအိပ်ပျော်သွားခဲ့လေတဲ့ဤသို့ဖြင့်နေ့ရက်များတဖြည်းဖြည်းကုန်ဆုံးသွားတယ်ရုရှန်ကဂယုဆိုင်ကပြုစုပေးမှုကြောင့်ဆမ်မုံရဲ့ချောပြင်းမှထရပျောက်ကင်းသွားပါလေသို့သောအတွင်ရပြတ်ဆုံးနေခြင်းကပြန်မရချေဆမ်မုံကအတွင်ရမရှိတာကြောင့်တိုင်းပညာအသုံးမပြုနိုင်ပဲတာမန်လူတယောက်ပမာဖြစ်နေတော့တယ်ဆမ်မုံစိတ်ဓာတ်ကျဆင်းနေတယ်ဒီအတိုင်းဆိုရင်ဒီဝင်းကိုင်းချုပ်ကိုရင်ဆိုင်ပြီးငါအဖေကိုရှင်ဆိုင်မိုးဆိုတာမဖြစ်နိုင်တော့ဘူးဖခင်ပေးထားတဲ့တိုင်းချမ်းရဲ့လှုပ်ဝက်ချက်ကိုဖော်ထုတ်ပြီးတိုင်းပညာလေးချင်းမိုးဆိုသည်မှလည်းမဖြစ်နိုင်တော့ပါသူကခြေခွဲစွာညှိနှုံမိတယ်ဖြစ်မှဖြစ်ရလေတယ်စမုံကြီးတွားနေစဉ်ခြေတံများထပ်ပေါ်လာတာကိုကြားလိုက်ရတယ်စမုံဝမ်းသာသွားတယ်ရုရှန်ပြန်လာပြီထင်တယ်သူ့ကိုအချိုးချောင်ပြောပြီးငါဒီကထပ်သွားမှဖြစ်တော့မယ်သူကဝိုင်းအင်းကိုစဉ်းစားမိတယ်သူ့ရဲ့အခက်ခဲပြဿနာများကိုဝိုင်းကဖြည့်ရှင်းပေးနိုင်လိမ့်မယ်လို့ယုံကြည်ထားသည်မဟုတ်လားဆမ်မုံအခန်းထဲမှာလန့်ထွက်လိုက်ရင်တခါမှမတွေ့ဘူးတဲ့မျက်နှာစိမ်းလူနှစ်ယောက်အားတွေ့မြင်လိုက်ရတာကြောင့်ကြောင်ရမ်းဖြစ်သွားတယ်ထိုလူနှစ်ယောက်ကလည်းဆမ်မုံကိုတွေ့လိုက်ရတာကြောင့်အံ့ဩသွားကြတယ်တယောက်ကချက်ချင်းမေးလာတယ်ဟဲ့ကောင်မင်းဘယ်သူလဲဘာကြောင့်ဒီအိမ်ထဲဝင်နေရတာလဲကျန်တယောက်ကအိုးမင်းနေကြလို့သေးလားကွာတခိုးပဲဖြစ်မှာပေါ့ချကွာအေးဟုတ်တယ်ထို့နောက်ဆမ်မုံတံပြေးဝင်ပြီးတိုက်ခိုက်လိုက်ကြတယ်။ဆမ်မုံထိတ်လန့်သွားတယ်။ဟဲ့လူတွေခမရတို့အရင်မလုံနဲ့။သူကအော်ပြောလိုက်တော့လေနောက်ကျသွားချေပြီးထိုလူနှစ်ယောက်ကအနည်းသို့ရောက်ရှိလာကြပြီးလက်သေးလက်ဝါးများနဲ့တိုက်ခိုက်လိုက်ကြတယ်။ဆမ်မုံခုခံလိုက်ပါတော့လေတိုင်ဟာပျောက်ဆုံးနေရသည်ကမြည်တို့မြမရှင်နိုင်တော့ပြီ။ပြင်းထန်တဲ့တိုက်ခိုက်မှုကြောင့်ဆမ်မုံကျန်းမြင့်ပေါ်ပုံလျက်သားလေးကျသွားပါလေ။ထိုလူနှစ်ယောက်ကအချင်းချင်းကြည့်လိုက်ကြတယ်။တယောက်ကဒီကောင်ကိုကြည့်ရတာမယိုးသားဘူး။သူကပြောလိုက်ရင်ကျန်တယောက်ကထောက်ခံလိုက်ပါတယ်ဟုတ်တယ်ဒီကောင်ကိုတခါတည်းရှင်းပြလိုက်တာအေးမယ်ကောင်းပြီချောင်းကနေမြည်တမ်းနဲ့အတူဓာတ်ရောင်ဝင်လက်သွားတယ်မစင်မချင်းပြုတ်လုတ်တဲ့သူနှစ်ယောက်ကြောင့်ဆမ်မုံအသက်ပြေးလိုက်ရတော့မှဖြစ်ပါတယ်ထို့စဉ်ရှင်းလိုက်စမ်းအောင်ငေါ့တန်ထပေါ်လာတယ်မိန်းကလေးတယောက်အိမ်ထဲသို့ခုံဝင်လာပါတယ်ထို့မိန်းကလေးကရုတ်ရှံဖြစ်ပြီးတော့တယ်အချိန်မီမျှကြားသားများမသိဆမ်မုံသတိရတဲ့အခါနှွေးထွေးတဲ့အိမ်ရာပေါ်ပြန်လည်ရောက်ရှိနေကြောင်းတင်လိုက်ရပြန်တယ်မျက်လုံးဖွင့်လိုက်တာနဲ့သူအားစွင့်တကြီးကြည့်နေတဲ့ရုရှန်အားတွေ့လိုက်ရတယ်ရှင်သတိရလာပြီလားဆမ်မုံကလူလိန်ထားလိုက်တယ်သူ့ရဲ့ဒီကိုယ်လုံးနာကျင်နေတယ်သို့တော့သူကမမှုတော့သူအကြိမ်ကြိမ်ခံခဲ့ရသည်ပဲ
ကျုပ်ဒီမှာဆက်နေလို့မဖြစ်တော့ဘူးသူရဲ့နှုတ်ပြမှာပထမဆုံးထွက်ပေါ်လာတဲ့စကားကြောင့်ရွှေရှံမျက်နှာပြတ်သွားတယ်ကျမကရှင်တယောက်တည်းကိုပြစ်ထားခဲ့တာမဟုတ်ပါဘူးရှင်ရှင်အတွက်လိုအပ်တဲ့အဝတ်အစားတွေရဲ့စေဝါတွေရဲ့တော့ဝယ်တာပါကျမနည်းနည်းလေးနောက်ကျသွားလို့ရှင်ခံလိုက်ရတာပါသူတို့ကိုကျမမောင်းထုတ်လိုက်ပါပြီစမ်းမုံပြုံးလိုက်တယ်ကျုပ်ကညီမကိုအပြစ်တင်နေရမဟုတ်ပါဘူးကျုပ်ဒီတိုင်းနေလို့မဖြစ်တာကိုတွေးမိလို့ပြောတာပါကျုပ်ရဲ့တိုင်းဟာပြန်ရအောင်ကြိုးစားမယ်ဆိုရင်အချိန်အတော်ကြာနေအောင်မယ်အမှန်တိုင်းဝင်ခံရရင်ကျုပ်ကအရေးကြီးတဲ့ကိစ္စတစ်ခုနဲ့ဝူးလိမ်မျိုးကိုသွားရမှာပါအခုတော့တော်တော်လေးအချိန်ကုန်သွားပါပြီသွားပြစီတော့ဗျာရွှေရှံကအော်ရှင်ကဝူးလိမ်မျိုးကိုသွားမလို့ကိုဟုတ်တယ်ညီမအဲ့ဒီမှာအတိတ်တယောက်နဲ့သွားတွေ့မှာအခုမသွားလို့မဖြစ်ဘူးပေါ့မဖြစ်လို့ပါညီမရေဤနေရာတွင်အချိန်ကုန်ခံနေမယ့်အစားဝိုင်းရင်ချီရဝူးလိမ်မျိုးတို့သွားခြင်းကအကောင်းဆုံးဖြစ်မယ်လို့သူယုံကြည်ထားလိုက်ပါတယ်။ရွှေရှံတက်ပြင်းချလိုက်တယ်။ရှင်မသွားမဖြစ်ဘူးဆိုရင်လည်းသွားရမှာပေါ့လေ။သူမရဲ့စကားကြောင့်ဆမ်းမုံမြင့်မောင်ကိုသွားတယ်။ရှင်ဒီအတိုင်းသွားလို့ဖြစ်မှာမဟုတ်ဘူး။မြင်းနှကောင်တော့စီစဉ်ရမယ်။ညီမကကျမလေးလိုက်မယ်လေ။ရွှေရှံကပြုံးရင်ပြောလိုက်တယ်။ရှင်နေမကောင်းသေးဘူး။ရှင်တယောက်တည်းခရီးဝေးသွားမှာကျမစိတ်မချဘူး။ဒါကြောင့်ကျမလိုက်ပို့ရမှာပေါ့။ဆမုံအတက်သွားတယ်ရှင်နဲ့အလိုလိုပျော်ရှင်လာပါတယ်ညီမလိုက်ခဲ့တော့ပိုကောင်းတာပေါ့သူကယူသားစွာပြောလိုက်ပါတယ်သူ့ရဲ့ယူသားပွင့်လင်းမှုကိုရွှေရှံသိပါတယ်ဒါဖြင့်အခုခဏဆောက်အောင်ကျမမြင်းသားဝင်လိုက်အောင်မယ်ရွှေရှံကချက်ချင်းပြစ်ထွက်သွားလိမ့်တော့တယ်နေဝန်ဒီမှာဥကောင်းအပေါ်တဲတဲသို့ရောက်ရှိနေပြီဖြစ်ပါတယ်နေမုန်းတဲပြီဖြစ်ပါတယ်မြင်းခွာတန်များထပ်ပေါ်လာတယ်ဆမုံနဲ့ရွှေရှံတို့ကလမ်းပေါ်၌ဖုန်တထောင်းထောင်းထအောင်မြင်းတုံးဆိုင်နေနေကြပါတယ်နှစ်ယောက်စလုံးရဲ့ဝတ်စားများ၌ချွေးများဆူဆွဲနေပြီဖြစ်တဲ့မြင်းနှကောင်အားဒုံတိုင်းပြည်နေဆဲဖြစ်ပါတယ်ခရီးပြည့်နေလာရသည့်အချိန်ခြေကုံလက်ပန်းကြခြင်းမရှိ၍မြင်းကောင်နှကောင်ဖြစ်ကြောင်းထင်ရှားတယ်ထိုမြင်းကောင်နှကောင်အားရွှေရှံကတခဏအတွင်းမှာပင်ရှာဖွေယူဆောင်လာခြင်းဖြစ်ပါတယ်ထိုမြင်းနှကောင်ဟာသူ့အားတက်ခဲခဲ့သူနှစ်ယောက်စီးနှင်းလာတဲ့မြင်းများဖြစ်ရမယ်လို့စမ်းမုံတည်မိလိုက်တယ်သို့သောရွှေရှံအားဘာမှမပြောဘဲနေလိုက်ပါတယ်နှစ်ယောက်သာဆက်၍ခရီးနေလာခဲ့ကြပြီးမကြခင်ရွှေရှံကလှမ်းပြောလိုက်တယ်ရှင်ပင်ပန်းနေပြီလားရှိကမြုပ်ကလေးမှာခဏနားကြတာပေါ့ရှင်သူမညွန်ပြရာကိုကြည့်လိုက်တော့မှမိုင်းညို့ညို့တောင်းနှံကြီးအားကျိုးတောက်နောက်ခံပြုထားတဲ့မြုပ်ကလေးတစ်မြုပ်ကိုဗတိကားချက်တစ်ဖွဲရှိနေသည်ကိုတွေ့မြင်လိုက်ရတယ်ဆမုံဝန်းသာသွားတယ်ရွှေရှံကသူ့ရဲ့ကျမရေးကြောင့်နာနာနေနေခရီးသွားရန်ဖြောင်းပြတော့လေသူကဝူးလင်မျိုးတို့အရောက်သွားလို့စိတ်ကပြင်းပြနေခြင်းကြောင့်မရမနာခရီးနှင်လာခဲ့ခြင်းဖြစ်ပါတယ်။ယခုတော့ခရီးပန်းနေတဲ့အံကိုခန်းစားနေရပြီဖြစ်တယ်။ကောင်းသားပဲကျုပ်တို့ခဏနာမှဖြစ်မယ်။ထို့နောက်တွေ့မြင်နေရတဲ့မြုပ်ကလေးစီတို့ဥတီပြီးခရီးနှင်သွားလိုက်တယ်။မြင်းခွာတန်များကြေလောင်စွာထပ်ပေါ်လာတယ်။မြင်းညိုကြီးနှကောင်ကတောင်ဝင်ကြီးအောင်ဒုံဆိုင်နှင်သွားကြတယ်။မြင်းနှကောင်ရဲ့ကြံ့ခိုင်တန်ဆွမ်းမှုနဲ့အပြေးမြန်မှုကြောင့်များမကြမီစီကားတိုက်မြိုက်တဲ့မြုပ်ကလေးစီတို့ရောက်ရှိသွားကြလီတော့တယ်။လမ်းပေါ်၌အယောင်သွေးစုံလင်စွာဝစ်စင်ထားကြသူများကဥဒဟိုသွားလာနေကြတယ်။မြို့လေမင်းလမကြီးရဲ့ဝဲဖက်တစ်ဖက်တစ်ချက်၌ဈေးဆိုင်စားတောက်ဆိုင်အထည်လေးရုံချတဲ့ဆိုင်တဲကိုဆိုင်များအစီအရေရှိနေကြပါတယ်။ရွှေရှံနဲ့စမ်းမုံတို့ကမြို့ထဲရောက်လာရင်မြင်းရဲ့ရှိန်လျှော့ချလိုက်တယ်။သူတို့ကတယောက်ကိုတယောက်ကြည့်လိုက်မိတယ်။ရွှေရှံကရှင်ပင်ပန်းနေပြီခဏလောက်နားမဖြစ်မဲစမ်းမုံကသဘောတူလိုက်တယ်။ဟုတ်ပါတယ်ဗျာ။ရွှေရှံကမလန့်မကန့်ရှိစားတော့ဆိုင်တဆိုင်ကိုညွှန်ပြလိုက်တယ်။ကျမလည်းပိုက်စားနေတာ။ဟိုရှိကဆိုင်ကလေးမှာတကခုမှပြီးစားကြတာပေါ့။ကောင်းပါလေ။လူကလည်းသိပ်မလုံချင်တော့ဘူး။နှစ်ယောက်သားဆိုင်ကလေးရှိနိုင်ညင်းကိုရှက်တန်းလိုက်ကြတယ်။ဆိုင်လူလင်များကပြပြတလေးကြိုဆိုလာကြပါလေ။ကြွပါကိုလေးကြွပါ။စမုံတို့လည်းဆိုင်ထဲသို့ဝင်ပြီးလမ်းပေါ်သို့လှမ်း၍မြင်တွေ့နိုင်တဲ့ပရင်းပေါင်းနဲ့ကက်လျက်စပွဲတစ်လုံး၌နေရာယူလိုက်ကြပါရစေ။ဆိုင်လူလင်လေးအားစားတော့ဖွေရများမှကြားထားပြီးစားတော့လိုက်ကြပါတယ်။ဆမ်းမုံကစိုင်းနုရင်လေးအားစားတော့ဖွေရများမှကြားစားတော့လိုက်ကြတယ်။ဆမ်းမုံကခက်သွက်သွက်စားတော့ပြီးပရင်းပေါင်းမှတစ်ဆင့်အပြင်ဘက်သို့ငေးမောကြည့်နေမိတယ်။ရွှေရှံကကောင်းကောင်းပြီးအာရပါရစားတော့နေတယ်။အတော်လေးကြာတော့မှသူမှစားတော့ပြီးစီးသွားတယ်။ဆမ်းမုံကရွှေရှံဘက်လှည့်ပြီးမြင်လိုက်ပါတယ်။ညီမစားလို့ကောင်းသူ့ရဲ့စကားကတပိုင်းတစားနဲ့ရက်သွားပါတယ်။ပါဆက်အဟောင်းသားဖြစ်သွားတဲ့ကဲသို့မျက်လုံးများလေးပြုကျဲသွားတယ်။အကြောင်းကသူ့ရဲ့ရှင်နိုင်ရွှေရှံရှိမနေတော့ပဲအလွန်အယုတ်ဆိုးအကြီးတန်းနဲ့မိန်းကလေးတယောက်ရောက်ရှိနေသည်မဟုတ်ပါလား။
Mingli ga tu a pyom ya lai de. Pyom lai ba ma po yi chaw ma phwe ka aw yu su twa li de. Tuma ye myan na ni sat sat phit bi ba pye nai apu a pai mya tha ni ba de. Samong ga a tit tin ngaw ngaw phit twa li de. Mingli ga shin maw lai de. Shin ga chama ko daw ma ma mi daw u la shin. Chu lwin ne saka tan li thap paw la ba de. Thuwa tan ga yu shan ye a tan phit chaung samong kaung swa mat mi ba de. Min ga yu shan ma hoh la. Mingli ga kaung nyin lai de.ဟုတ်တယ်လေမင်းဘလို့ဖြစ်သွားတာလဲအင်းကျမရဲ့မျက်နှာကိုမျက်နှာဖုံးထုဆိုပြီးရုပ်ပြလိုက်တာစမ်းမုံစိတ်ပြတ်သွားတယ်ညီမကချုံမလာပါတဲ့မိန်းကလေးတယောက်ပါဘာကြောင့်ကုကုကိုအယုဆိုးအကြီးတန်းဆက်အောင်ရုပ်ပြလိုက်တာလဲရွှေရှံကရှင်းပြလိုက်တယ်ကျမကိုရှံပြုတ်ခြင်းတဲ့လူအချို့ရှိနေကြတယ်လေဒါကြောင့်ရုပ်တရက်မှတ်မမိနိုင်အောင်တက်မင်ရုပ်ပြလိုက်တာဒါမှအေးအေးချမ်းချမ်းသွားလာလို့ရလိမ့်မယ်ခရီးကအတော်သွားရအောင်မယ်စမ်းမုံတပြင်းချလိုက်တယ်ရွှေရှံရဲ့ရန်သူများမိသူမျိုးဝါဖြစ်ကြောင်းသိလိုလာတယ်သို့သောမေးတဲ့မမေးတဲ့ရုတ်တရက်ဝေခွဲမရဖြစ်နေပါတယ်ထို့စဉ်ဟေးအရက်တအိုးမြ мян ယူခဲ့စမ်းခြေလောင်းနဲ့စကားတန်းတက်ပေါ်လာတာကိုကြားလိုက်ရပါတယ်စမ်းမုံလှမ်းကြည့်လိုက်ရကိုတက်အင်ကြီးဝစ်စင်ထားတဲ့လူသုံးယောက်စိုက်နေသူဝင်လာကြပြီးမလန်းမကန့်ရှိဇပွဲတစ်လုံးတိုင်းနေရာယူလိုက်ကြတာကိုတွေ့လိုက်ရပါတယ်စမ်းမုံရင်ထိတ်သွားတယ်ထို့လူသုံးယောက်ကတိုင်းလောကသားများဖြစ်ကြောင်းသတိပြုမိလိုက်ရဖြစ်ပါတယ်။ထိုလူသုံးယောက်တွင်အသက်40ကျော်ခန့်ရှိသူကဥဆောင်သူဖြစ်ပုံရတယ်။ကြံလူနှစ်ယောက်မှာလူလက်ပိုင်းတစ်ယောက်နဲ့လူမမာတစ်ယောက်တို့ဖြစ်ကြတယ်။ထိုလူသုံးယောက်ကအရက်တစ်ခွက်စီတောက်ကြပြီးလင်အသက်40ကျော်ခန့်ရှိသူကပြောလိုက်ပါတယ်။ဒီအတိုင်းဆိုရင်တော့ရတနာသားကနေဝင်ခိုင်းမှာရှိနေမှာသိကြတယ်။ထိုစကားတန်ကြောင်းစံမုံခန္ဓာကိုစက္ကနေတုံခါသွားတယ်။နေဝင်ခိုင်းဆိုပါလားနေဝင်ကိုင်းကသူမုန်းထီနေတဲ့ကိုင်းဖြစ်ပါတယ်။သူ့ရဲ့ဖခင်အားနေဝင်ကိုင်းမှာဖမ်းဆီးထားသည်မဟုတ်လား။တစ်ချိန်တွင်နေဝင်ကိုင်းနဲ့ထိတိုက်ရင်ဆိုင်ဖြစ်ရှင်းရလိမ့်မည်ဖြစ်တယ်။နေဝင်ကိုင်းဆိုတဲ့အမည်ကိုကြားလိုက်ရတာနဲ့စမ်းမုံရဲ့မျက်နှာတင်းမာခက်ထန်သွားတော့တယ်။ရွှေရှံကခေါင်းငုတ်ထားတယ်။သူမကိုကြည့်ရတာထူးခြားနေတယ်လို့စမ်းမုံထင်မိပါတယ်။သို့သောနေဝင်ကိုင်းအကြောင်းပြောဆိုနေသူများအားပို၍စိတ်ဝင်စားသွားတာကြောင့်ရွှေရှံအားလစ်လူရှုထားလိုက်မိတော့တယ်။ရွှေရှံကအတန်တူတူနဲ့ပြောလိုက်ပါတယ်။ကျမတို့သွားကြရင်ကောင်းမယ်။ဆမ်မုံကပြကြရဟန်တာလိုက်တယ်။နေုံခဏနေမှသွားကြတာပေါ့။ဘာဖြစ်လို့လဲရှင်။ခဏနေပါဦးညီမရဲ့။ဆမ်မုံကတောက်မှန်လိုက်တာကြောင့်ရွှေရှံလည်းဘာမှမပြောတော့သေး။ဆမ်မုံစိတ်ဝင်စားနေသူတော့ရောက်ထဲမှာအသက်အကြီးဆုံးသူရဲ့စကားတန်းထပ်ပေါ်လာတယ်။ကျုပ်တို့နှစ်ပေါင်းတော်ကြောင်စုံစမ်းနေခဲ့ရတာ။အခုတော့အမြင်ပေါ်တော့မယ်။အခြားတယောက်ကကောင်းကြီးလိုက်တယ်။ဟုတ်တယ်ကိုကြီးလွေ။ဟူတန်းခိုင်းကပျောက်ဆုံးသွားခဲ့တဲ့ရတနာသားကိုတိုင်းလောကသားတွေလိုက်ရှာနေခဲ့တာနှစ်ပေါင်းတော်ချခဲ့ပါပြီ။ဒါပေါ့ညီလေးချင်းရာတဲကြီးမဲကြီးစုံစမ်းခဲ့ကြလို့လေအဖြေပေါ်လာတာပေါ့။ဒါထက်ညီလေးစုမိငိန်လာကြည်လားကွာ။ဘာတွေများစဉ်းစားနေရလဲ။ညီလေးစုဆိုသူကပြောလိုက်တယ်။ဩနေဝင်းခိုင်းကနမိတ်ကြီးနေတာရတနာသားရထားလို့ဆိုတာတွေးနေတာပါ။အကိုကြီးလွေနှကောင်းလျှော့လိုက်တယ်။တိုင်းလောကရတနာပစ္စည်းကိုသူတို့ကလောဝါကြီးအုပ်ထားလို့ဘယ်ရမလဲကွာဒိုညီကို၃ယောက်နေဝင်းခိုင်းကိုသွားပြီးရတနာသားတောင်းကြမယ်မကောင်းဘူးလားညီလက်ချင်းနဲ့ညီလေးစုလို့ကသဘောတူလိုက်တယ်ဒါပေါ့ကိုကြီးရတနာသားကိုရှာရင်ကျုပ်တို့ရဲ့နာမည်ကတိုင်းလောကမှာနေချင်းညချင်းကြော်ကြလာမှာပဲရတနာသားပေးရင်ပေးမပေးရင်နေဝင်းခိုင်းကိုအမြစ်ကလှမ်းပြရတာပေါ့စမ်းမုံကတိုင်းလောက၌အခြေအနေများရှုပ်ထွေးနေပြီဖြစ်ကြောင်းနားလေသဘောပေါက်လိုက်ပါတယ်ထိုလူ၃ယောက်ကနေဝင်းကိုင်းတို့သွားပြီးရတနာသားကိုတောင်းကြတော့မှဖြစ်တယ်။ဤသို့ဆိုရင်နေဝင်းကိုင်း၌ရတနာသားရှိနေကြောင်းတိုင်းလောကသားများသိရှိသွားကြသည်မှာထင်ရှားနေပါတယ်။ဖဖေပြောတဲ့စကားမှတ်နေပြီ။သူ့ရဲ့ဖခင်လည်းရတနာသားကနေဝင်းကိုင်း၌ရှိနေနိုင်ကြောင်းပြောခဲ့သည်မဟုတ်ပါလား။သူတွေ့တော့နေစင်မှာပဲမင်းကလေးရဲ့စကားတန်းထပ်ပေါ်လာတယ်။ကျမတို့မသွားသေးဘူးလားရှင်။စမ်းမုံငိုင်းသွားတယ်။ရှင်မှာဘာကိစ္စရှိသေးလို့လဲ။ကျမတို့စားပြီးသွားပြီပဲ။သွားကြပါစို့ရှင်။ရွှေရှံကထပြောလာတော့ကြာစမ်းမုံမနေနိုင်တော့ပဲသဘောတူလိုက်ရပါတယ်။ကောင်းပြီလေသွားကြတာပေါ့။ရွှေရှံကဆိုင်နုလင်တယောက်ကိုခေါ်ပြီးကြားသိငွေပေးချေလိုက်တယ်။နှစ်ယောက်သားထိုင်ရမထားပြီးဆိုင်ထဲသို့ထလာခဲ့ကြတယ်။ဆိုင်ရှိသူရောက်ရင်ဆိုင်နုလင်တယောက်ကသူ့လိုစည်းနေလာတဲ့မျက်နှာကောင်ကိုယူလာပေးပါတယ်။နှစ်ယောက်သားမြင်းပေါ်ခုန်တက်လိုက်ကြတယ်။စားတော့ဆိုင်လေးကကြောက်ခိုင်းပြီးထွက်သွားရန်ဟန်ပြန်လိုက်ပြီးမှဟောတော့ရွှေရှံလှုပ်ခနဲရေရွံ့လိုက်ပါတယ်။စမ်းမုံကြောင်အောင်ဖြစ်သွားတယ်။ညီမဘာဖြစ်လို့လဲ။ဒုက္ခပဲ။ကျမမေ့နေလိုက်တာ။
ညီမဘာကိုမိနေတာလဲရွှေရှံကလက်ကပြလိုက်တယ်နောက်တော့ကျမရှင်းပြပါမယ်အခုတော့အရေးကြီးလို့ကျမသွားလိုက်အောင်မယ်ရှင်နောက်ကလိုက်ခဲ့ပါမြို့ပြင်လျှောက်တော့ပြန်တွေ့ကြတာပေါ့နော်စကားဆုံးရင်မြင်းကိုအောင်းငေါပြီးဒုံဆိုင်မောင်းနေသွားတော့တယ်မြင်းခွာတန်များထပ်ပေါ်လာတဲ့ရွှေရှံမှာတခဏအတွင်းပင်အဝေးသို့ရောက်ရှိသွားလိမ့်တော့တယ်ညီမမင်းဆမ်းမုံကဘာပြောရမှန်းမသိတော့ကြောင်တော့နောင်းနဲ့မြင်းပေါ်မှာထိုင်နေမိတယ်ထိုအချိန်မှာပဲသွားကြမယ်ဟိကျေလောင်နဲ့စကားတန်ထပ်ပေါ်လာတယ်လှည့်ကြည့်လိုက်တဲ့အခါရတနာတားအကြောင်းပြုတ်ဆိုခဲ့ကြတဲ့တိုင်းသမား၃ယောက်ကဆိုင်ထဲမှာထွက်လာကြသည်ကိုတွေ့လိုက်ရတယ်ဆမ်းမုံမျက်မှောင်ကုပ်ပြီးကြည့်လိုက်မိပါတယ်ထိုလူ၃ယောက်ကမြင်းကိုစီနဲ့ထွက်ခွာသွားကြတယ်ဆမ်းမုံတပြင်းချလိုက်တယ်ထို့နောက်သူကမြင်းကိုအောင်းငေါပြီးမောင်းနေသွားလိုက်ပါတယ်အရှိတ်မြို့တကာမှာလှန့်ထွက်လိုက်တာနဲ့စိမ့်လန်းဆူပြေနေတဲ့တောက်ကလေးတစ်ခုကိုတွေ့ရပါတယ်။ဆမ်းမုံကမြင်းကိုအသားကြစီနေရင်မြို့ပြင်သို့ရောက်ရှိလာတယ်။မြို့ပြင်ရောက်တဲ့အချိန်ရွှေရှံကိုမတွေ့ရသေးတာကြောင့်ဘဝိမကျဖြစ်သွားတယ်။သူ့ဘာကြောင့်အလောတကြီးထထွားရတာလဲ။သူ့ကိုကြည့်ရတာထူးခြားနေတယ်။သူ့တစ်ခုခုလုံမယ်နေတူတယ်။ဆမ်းမုံတွေ့တော့နေစဉ်မလန်းမကန်မှမြင်းနာမှုတ်တမ်းများထပ်ပေါ်လာတာကိုကြားလိုက်ရပါတယ်။ဆမ်းမုံလှမ်းကြည့်လိုက်တာမလန်းမကန်နိုင်မြင်းသုံးကောင်နဲ့လူသုံးယောက်အားတွေ့လိုက်ရပြန်တယ်။ဆမ်းမုံအံ့ဩသွားတယ်။ထိုလူများကစသောက်ဆိုင်နေနိုင်တွေ့ခဲ့ရသူများဖြစ်ကြသည်မဟုတ်ပါလား။ထိုလူများကတစ်ပင်တစ်ပင်အောင်းနိုင်ရက်ပြီးဆမ်းမုံကိုကြည့်နေကြတယ်။ဆမ်းမုံကလည်းမြင်းကိုရက်တန်းလိုက်တယ်။ဒီလူတွေထမသားကြသေးပါလား။ဘာကိုစောင့်နေကြတာပါလဲ။သူတွေ့တော့နေစဲမှာပဲထိုလူသုံးယောက်ကမြင်းပေါ်မှာဆင်းပြီးသူ့ထံသို့ဥတီလန့်လာနေကြတယ်။ဆမ်းမုံမျက်မှောင်ကုပ်သွားတယ်။ဒီလူတွေကဘာသဘောလဲ။ထိုလူသုံးယောက်ကအနည်းသို့ရောက်လာရင်ဆမ်းမုံထွက်သွားရေမရှာအောင်ဖိုကနောက်ဆိုင်ဝန်းရံထားလိုက်ကြတယ်။ခေါင်းဆောင်ဖြစ်ပုံရတဲ့အကိုကြီးလေကမျက်နှာသားတင်းတင်းနဲ့ပြောလာပါတယ်။ဟေးမင်းပါကြောင်ငါတို့နောက်ကိုလိုက်လာရတာလေပြောစမ်း။ဖြာမမျော်လင့်မဲကြားလိုက်ရတဲ့စကားကြောင့်ဆမ်းမုံကြောင်အန်းဖြစ်သွားရတယ်။အကိုကြီးလေကဦးကြောင်ကြောင်လုံးမနေနဲ့။ဘာကြောင့်ငါတို့ကိုနောက်ရောက်ခံပြီးလိုက်နေရတယ်ဆိုတာပြောစမ်းပါ။ဆမ်းမုံချက်ချင်းခေါင်းခါရှာလိုက်တယ်။ဟာမဟုတ်တာဗျာမင်းကလိမ်ပြောမလို့လားဘာဆိုင်လို့လဲဗျာဒါဖြင့်ငါတို့နောက်ကိုဘာကြောင့်နှောက်ရခံလိုက်နေလဲဆိုတာပြောပါဆမ်းမုံစိတ်ပြတ်သွားတယ်ကြုံလန်းကြုတ်သွားနေတာခမည်းတော်နောက်ကိုလိုက်နေတာမဟုတ်ဘူးလို့ပြောပြပြီပဲဗျာသူ့ရဲ့စကားအဆုံးမှာအကိုကြီးလေကတားဟာရှင်မောလိုက်တယ်မင်းကလိမ်ညာချင်နေဆိုရင်လဲပြပြရေလို့ပေါ့ကွာခုတော့စားတော့ဆိုင်ကထွက်ကလေးကငါတို့နောက်ကိုနှောက်ရခံလိုက်လာတယ်ဆိုတာငါတို့မသိပဲနေပါမလားပြဆမ်းမုံအခက်ကြုံသွားရတယ်။အမှန်တော့ကိုလန်းကိုသွားချင်းဖြစ်တော့လေထိုလူသုံးယောက်ကသူတို့နောက်တော့လိုက်နေသည်ဟုအထင်မှားသွားကြခြင်းဖြစ်ပါတယ်။အကိုကြီးလွေကမြင်းပေါ်ကဆင်းလိုက်ဆန်း။အောင်းငေါရင်းနဲ့မြင်းကိုတစ်ချက်ကန်ချလိုက်တယ်။ဆမ်းမုံစီးနေလာတဲ့မြင်းညုံကြီးကလန့်ပြန်ပြီးဗရက်ရက်လိုက်ပါတယ်။ဟာဘယ်လိုလုပ်လိုက်တာလဲပြဆမ်းမုံကပြားကရနဲ့မြင်းပေါ်မှာခုန်ဆင်းလိုက်ရတယ်။အကိုကြီးလွေရဲ့ရန်ကားတဲ့လောက်ရက်ကိုလည်းမကြည်မနှက်ဖြစ်သွားတယ်။ခမရရန်ကားလာကြည်လားဗျ။အကိုကြီးလေကဂရုမစိုက်ချင်။ငါရန်ကားတော့ရောဘာဖြစ်တယ်လဲ။ခမရမင်းကရောဘာကြောင့်ငါတို့ကိုနှောက်ရခံလိုက်နေရတာလဲ။မဟုတ်တာဗျ။ဘာကြောင့်လိုက်ရမှာလဲဗျ။ဟေးစားတော့ဆိုင်မှာငါတို့ကိုအကဲခတ်ကြည့်နေတာ။ငါမသိဘူးထင်နေတာလား။ကဲမင်းမြန်ပြောစမ်း။အကိုကြီးလေကရှေ့တိုးလိုက်ရင်စမ်းမုတ်ရင်ထိပ်ပြီးကပြားကရနောက်ဆုတ်လိုက်မိတယ်။ပြောစမ်း။ကျုပ်ကခမည်းတော်နောက်ကိုလိုက်နေတာမဟုတ်ဘူးဗျ။ကောင်းပြီ။ငါတို့နောက်ကိုလိုက်နေတာမဟုတ်ဘူးဆိုရင်လက်တွေ့ပြရမယ်။ဆမ်းမုံခေါင်းညိတ်လိုက်တယ်။ကျုပ်ဘလို့လက်တွေ့ပြရမလဲပြောပါ။အကိုကြီးလွေကမြို့ဝင်တကားစီတို့ညွှန်ပြလိုက်တယ်။မြို့ထဲကိုပြန်ဝင်သွားပါ။ဘာဗျ။မင်းမြို့ထဲကိုပြန်ဝင်သွားမယ်ဆိုရင်မင်းရဲ့စကားကိုငါတို့ရှုံလိုက်မယ်။ဆမ်းမုံမျက်လုံးပြူသွားတယ်။ဟာဒါတော့မဖြစ်ဘူးကွာ။ဘာကွာကျုပ်သွားလို့မဖြစ်ဘူး။ဒါဆိုရင်ငါတို့နောက်ကိုလိုက်လာတယ်ဆိုတာမင်းဝင်ခံတာပေါ့အကိုကြီးလွေကလောင်မြုံမြုံပြီးပြောလိုက်ပါတယ်ဆမ်းမုံကောင်းကရှာလိုက်တယ်မဟုတ်ဘူးချုပ်ကအေးမဟုတ်ဘူးဆိုရင်မင်းသက်သေပြရမယ်ပေါ့မြို့ရဲကိုပြန်ဝင်သွားလိုက်ချုံပဲဆမ်းမုံအခက်ကြုံသွားလိမ့်တယ်မြို့ရင်းတို့ပြန်ဝင်ပြီးသက်သေပြမည်ဆိုရင်ရွှေရှံနဲ့လူချင်းလွေးသွားတော်မည်မှာထေချာပါတယ်ရွှေရှံကသူ့အားနောက်ကလိုက်လာခဲ့ရန်နဲ့မြို့ပြင်တိုင်းပြန်လည်ဆုံတိခဲ့ရန်မှာကြားသွားခဲ့သည်မဟုတ်လားအကိုကြီးလွေကခနှင်းလိုက်တယ်ငါတို့နောက်ကိုလိုက်လာတာကိုလည်းဝင်မခံဘူးမြို့ရဲပြန်ဝင်သွားဆိုတော့လည်းမဝင်ဘူးကဲမြို့ပြင်မှာမင်းပါလုံးမလို့လည်းပြောစမ်းမအောင်ဆမ်းမုံချက်ချင်းအပြေပေးလိုက်ပါတယ်ကျုပ်ကလူတယောက်နဲ့ချိန်ထားတာဗျ
ကိုကြီးလွေကရှေမောလိုက်တယ်။တေကောင်းနေစင်နေမဲဟေ။မင်းပြောတိုင်းငါတို့ရှုံမင်းထင်တာလား။ရှေမောရမှာရှစ်တန်းလိုက်တဲ့အခါသူ့ရဲ့မျက်နှာခတ်ထန်တက်မာသွားတယ်။ဟဲ့ကောင်အကိုကြိုက်ချင်းမျိုးရဲဝင်သွားစမ်း။စမ်းမောင်းအန်ချိန်လိုက်တယ်။ဒါတော့တမေကျုပ်ကိုမတရားဆွဆဲတာပဲ။မဝင်နိုင်ဘူးဗျ။မင်းအကိုကြီးလွေကချက်ချင်းတက်ခိုင်ရန်ဟပ်ပြလိုက်တယ်။စမ်းမောင်းရှင်ကောလိုက်တယ်။ကျုပ်
တပြန်ရှိတိုးလာပြီးဆမ်မွန်ကတက်ခတ်လိုက်တယ်။ဆမ်မွန်ကလည်းလက်ဝါးနှစ်ဖက်အသုံးမြုကပြန်လည်ခုခံတက်ခတ်လိုက်တယ်။နှစ်ယောက်သာတက်ခတ်ရင်ဆိုင်မိလိုက်တာနဲ့ခြေလောင်းနဲ့အတန်ထပ်ပေါ်လာပြီးဆမ်မွန်ကတရင်တရင်နဲ့နောက်ဆုတ်သွားရကမြေပေါ်ဖင်တိုင်ရက်လဲချသွားတော့တယ်။အခုကြီးလွေလောင်မြောင်ရှည်မလိုက်တယ်။သူ့ရဲ့အဖော်နှစ်ယောက်ဘက်သို့လှည့်ပြီးပြောလိုက်ပါတယ်။ဒီကောင်လေးကကြီးကြီးကျယ်ကျယ်ပြောနေတာတိုင်းပညာကဟုတ်ဒီပတ်တွေရှိတာမဟုတ်ပါဘူး။ဘာမှဂယုဆိုင်စရာမလိုတော့ပါဘူးသူ့ရဲ့အဖော်နှစ်ယောက်ကလည်းရှင်မလိုက်ကြတယ်အကိုကြီးလေဘာမှမဟုတ်တဲ့ကိစ္စနဲ့အချင်းကုန်ပါလေဗျာဟုတ်တယ်ကျုပ်တို့သွားကြဆိုအကိုကြီးလေကဆမ်မွန်အားတစ်ချက်ကြည့်လိုက်ပြီးမှကောင်းပြီလေသွားကြတာပေါ့သဘောတူပြီးသူ့ပင်အောက်မှာထားပြစ်ခဲ့တဲ့သူတို့ရဲ့မြင်းများစီတို့ပြန်သွားကြလီတော့တယ်ထို့နောက်နှစ်ယောက်သာမြင်းပေါ်သို့လွှာကနေလွှာကနေခုန်တက်လိုက်ကြတယ်မြင်းကိုအောင်းငေါက်ပြီးဒုံဆိုင်မောင်းနေသွားကြတယ်မြင်းခွာတန်များကျေလုံစွာထပေါ်လာလေအကိုကြီးလွေတို့သုံးယောက်ကတော်လန်အတိုင်းခရီးနင်သွားကြရာညင်ကွေးမှပြက်ခွေသွားကြလီတော့တယ်ပရိသတ်များရှင်ယခုတင်ဆက်ပေးသွားတဲ့ဇာလန်းလေးကစိုင်းစရာတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့အစိမ့်တင်တိုင်းရတနာအပိုင်းလေးပဲဖြစ်ပါတယ်ရှင်ပရိသတ်များရှင်ကျမတို့ခင်နာထိမ့်မန့်ကနေဂျန်နီသေးတဲ့ခန်းဆက်များကိုတင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ပရိသတ်တို့ကမလွတ်တမ်းစောင့်မျှော်အားပေးနားဆင်ကြပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်